အားလုံးပဲမင်္ဂလာပါရှင်အခုတခါဖပြပြပေးခြင်းတဲ့ဆအုပ်ကတော့ဆီယာဂျော်ဝင်းရေးသားထားတဲ့ပျောက်ဆုံးသွားသောမျိုးဆက်တစ်ခုဒုတိယပိုင်း1986 1984အပိုင်း၃ပဲဖြစ်ပါတယ်။နားဆင်ခံစားကြည့်ကြပါအောင်ရှင်။အခန်း၆ကိုလောက်ကင်ွယ်လွန်ပြီးတပတ်လောက်အထီတော့သူတို့တိုင်မှာတိတ်ဆိတ်သွားသည် မြဝေဖဝေဇနီးမယားတမိသားរីနှင့်ဝေးနေရသောဘဝတွင်မူစိတ်ညစ်စရာတွေကိုတာရှည်တမောကာလွှဲမထားခြင်းကြပါမမေ့နိုင်လေစူးစမ်းမိပြောင်ရသည်သာဖြစ်သည်နောက်တော့လေညင်းကြခုံကြပြောင်ကြနှောက်ကြပျော်ကြရှင်ကြနှင့်ခန္ဓာိုင်းလူပြန်ဖြစ်သွားပါတော့သည်အနေကြာလာတော့တိုက်ကလူတွေမှာသူတို့အတွက်ရိုးတယ်လို့ဖြစ်လာသည်ဇနီးတဲ့အကြောင်းဒါတမိတွေအကြောင်း မိဘရိအကြပြောစင်ယာရိလဲကုန်သလောက်ပြင်လာသည်ဒီတွင်ထုံးစံအတိုင်းဧည့်သည်မျောလာကြတော့သည်သူတို့တိုက်ကိုပုံမှန်လာနေကြဧည့်သည်ရိလဲရှိသည်လေစိုးခဲ့ပြီးသည်အတိုင်းသူတို့တိုက်မှာတိုက်တိုက်ဖြစ်သည်တိုက်တိုက်နှင့်ကလျင်အဆောင်မှာလေးဆောင်ဤအဆောင်တွင်ရွာသိကြအလုသမာရိရှိသည်ပလိဆက်ယုံအလုသမာရိကမို့ သူတို့မရောက်မီလေးမှပင်လွတ်သွားသည်ဟုကြားရသည်။နောက်ပလင်းကွင်းအဖွဲရှိသည်။ပလင်းကွင်းအဖွဲမှာတကြံတွင်ဒတ်တခိရိရေတပင်အဖွဲဖွဲပြီးတန်ချက်ထိုးသောကြောင့်ယောက်လာခြင်းဖြစ်သည်။သူတို့ထိုးသောတန်ချက်ကဘာကပါမာလွင့်နေသောပြည်သူအတန်းမှတန်ချက်တွေနှင့်တူနေ၍ပုံမှန်စက်ခွန်တင်းနှင့်တရားဆွဲထားသည်ဟုသိရသည်။သူတို့အဖွဲတွင်လူငယ်တွေသာမကလူကြီးအချို့လည်းပါသည်။ အကူယူမှမှလူဟောင်းကြီးတယောက်ပါသေးဟုကြားရသည်။နောက်လေဝေးအဖွဲမှចောင်းသားအချို့လည်းရှိသည်။သူတို့လေးဆောင်အုပ်စုတွေကတိတ်တိတ်တော့လာលည်၍မရပါ။ထောင်မာကြီးអោយុញနှင့်ក្លៀនអស앙 ማ ទាំងសងဖြစ်သည်။1958နှစ်1966ត្បែងမှចောင်းသားរីဆက်ဆက်ថា၍ចောင်းသားចਾဟုတွင်သည်။သူတို့တងငယ်ချင်းတွေရှိသည့်အဆောင်ဖြစ်သည်။ သူတို့ဒွေမာလေတစ်တိုက်တို့လာလေခွေမရပါ။ဆိုခဲ့ပြီ द द းသည့်အတိုင်းမင်းကြီးနှင့်ကလျာတစ်ဆောင်မှလိုင်းဆောင်ဖြစ်သည့်နှင့်အညီအထိုက်အသင့်အနေချောင်မှသည်။တစ်ဆောင်မှလူကြီးတွေထောက်အချီအနေကိုကြိပ်ပြီးမကြာခဏဆိုသလိုတစ်တိုက်တို့လာလေကြသည်။တပတ်တွင်နှစ်ချိန်သုံးချိန်ခန့်ပုံမှန်လာလေတတ်သူမှတစ်ဆောင်မှယူဝဦးစုံမြင်ဖြစ်ပါသည်။ယူဝလူငယ်ဟုဘွေမြီတက်ထားတော်လဲ သူအသက်မှာ90နှစ်ပါအဖိုးကြီးဖြစ်ပါသည်တစ်ခေတ္တခါကနမေကြီးပြားစက်မင်းသားကြီးဟူသီရသည်ဗုဒ္ဓဘာသာကလျာဏယူဝအသင်တဏီ WMBA ခေကိုကလေးဘဝအဖြစ်မျှလိုက်သဖြင့်နာအမှုပညာအလုလို့တော့အခါယူဝဘွယ်ရလာခြင်းဖြစ်သည်ဟူဆိုသည်ဦးစိုးမြင့်မှာ BIA တက်တာအဖြစ်အင်္ဂလိပ်နေချက်ဆန့်ကျင်ရေးကိုဖြတ်တန်းခဲ့သလို BNA တက်တာအဖြစ်လည်း ဖက်စစ်တော်လန်ရေးကိုစင်နွဲခဲ့သူဖြစ်သည်မော်ဂွန်ဝင်ပထမဆင်ရရဲဘော်ဟောင်းကြီးဟုဆိုသည်ယခုထောင်တဲရောက်လာသည်ကကချင်းပြည်နယ်ကောင်စီဝင်ဥထုရင်တို့အမှုနှင့်ဆက်ဆက်လို့ဖြစ်သည်ဥထုရင်မှာရှန်းနီပြည်နယ်ရရှိရေးတောင်းဆိုတင်ပြခဲ့သူဖြစ်ရာရှန်းနီလူမျိုးတူအဖြစ်သောယူဝဥဆိုမြင်လည်းပတ်သက်ဆက်ဆက်လာဟန်တူပါသည်ဥဆိုမြင်ကဝန်သားနှုတ်လှှားမှုအစားထောင်300ပြည့်အရေတော်ဘုံအလဲ ပိရပဒာတိုက်ပွဲများအစုံသူဘဝအတွေ့အကြုံတွေကိုမမောဒန်ပြောပြတတ်သည်သူနှင့်လူချင်းယင်းနှင်ဟန်ရှိသောဥပတောင်ကမူဥဆို့မြင့်အာရပါရပြောပြီးဆိုတိုင်းသူနောက်မှသူမမြင်အောင်လက်ကြီးတန့်ပြလေရှိသည်ဥပတောင်ဘာဆိုခြင်းဒီကိုအစကားတော့သူတို့နားမလဲနောက်သူတို့တိတ်တိတ်ရှင်းပြတော့မှနားလဲရပြီးပြုံးရတော့သည်လက်တန်းတွေလျှောက်ပြောနေတာလို့ပြောတာကွာ တကယ်လဲဥဆုံမြင်စကားတွေမှာအပိုစာဒါလေးတွေပါတတ်၍ဥပဒေါပြောတာဟုတ်တော့သည်။တို့နှစ်တိုင်းယူဟာဥဆုံမြင်ပြောပြတော့စကားတခုကိုတော့သူတို့စိတ်แท้ဆွဲသွာအောင်သဘောကြာမိသည်။ထိုနေ့ကလွတ်လည်ရင်းနေ့လွတ်လည်ရင်းနေ့အထိတ်အမှန့်အဖြစ်ထောင်းကလူတယောက်ကိုငပောင်ယူချက်တစ်ချောင်းစီကျွေးသည်။တိုက်တိုက်ဆန်ဆန်ထိုနေ့ကယူဟာဥဆုံမြင်သူတို့တိုက်သူလာလေသည်နှင့်ကြုံနေရာ။ ငပောင်ရိုးကြောင်လေးကိုမ <laughs> ြောက်ပြရင်ယခုလိုဆွေဆီမြင့်မ <laughs> ြင့်ညင်းညွညူပြောနေတော်သည်အင်းလှလဲ့ရေးအတော်တိုက်ပွဲဝင်ခဲ့ရတာနောက်ဆုံးတော့ငပောင်ရိုးကြောင်လေးတခုပဲအဖက်တင်ပါလားနော်သူကနှက်နွယ်ဤမြမာပြေးမြောက်ပိုင်းဝိထုနှတွဲလုံးကိုအိမ်မမာပြီးဥပဒေါကိုပြဖက်ရဥပဒေါကကြိုက်သည်ဆိုကတစ်ဆောင်မဥထွေရင်ကိုပြဖက်သည်ဥထွေရင်ကလေအချက်အလက်တချို့လွဲနေတာကလွဲ၍ အတော်ကောင်းတဲ့ဝိထုပါဟုမှတ်ချက်ချသည်ဟုတည်ရသည်ပြင်နိုင်ရင်ဒီเจ้าသားလေးတွေနဲ့လဲစကားပြောချင်းမာတယ်ဟုလဲဥပတောင်းမတစ်စင်အမစကားပါသာသည်ကျွန်တော်တို့လဲဥထွင်ရင်လည်းတွေ့ချင်တယ်ဗျာသူကလာမလေဘူးလားပြောတော့ဥပတောင်းကခေါင်းတရရရနဲ့ဆိုသည်မလာတော့ဘူးကွာသူကစီကံသမားထောင်းစီကန်းကဒါမလုံနဲ့ဆိုရင်လုံဝလုံးမမဟုတ်ဘူးကိုဆို့မြင်လို့မဟုတ်ဘူး ပြပြဆူဆူနဲ့ရီမောနေတော်သည်ယူဝဥဆုံမြင်လို့ပင်တိတ်တိုက်တို့မကြာခဏလာလေတတ်သည့်တယောင်မှာဆရာကြီးဥတည်အောင်ဖြစ်သည်ဆရာကြီးမှာနာမည်ကြီးသာသနာပြုအဆောင်တောင်မှအင်္ဂလိပ်စာအသိအပြာနာမည်ကြီးသည့်ဆရာဟောင်းကြီးဖြစ်သည်အသက်က60ကျော်သူကိုကြည်လိုက်တိုင်းအမြေပြုံးနေတတ်သည်သူကဥဆုံမြင်လို့စကားတော့အများကြီးမပြောသူမှုပြောပြီဆိုရင်တော့ပရိသတ်အားလုံးတဝါဝါရီကြရသည် သူပြောနေကြဟာတာပုံပြင်လေးတစ်ပုတ်ရှိသည်ယခုလိုအင်္ဂလိပ်စာကထွေပြားတယ်กว่าဥပမာ food ဆိုပါတော့တပိလေးရရတယ်ခြေမျက်စိအောက်ပိုင်းခြေချောင်းလေးတွေကိုလည်း food လို့ပဲခေါ်တယ်အဲ့ဒါဘာကိုဆိုလိုမယ်နားလည်မှုလွဲသွားရင်ပြဿနာရှိတတ်တယ်ဒါနှင့်ပသက်ပြီးပုံပြင်လေးတစ်ပုတ်တောင်ရှိတယ်မင်းတို့နားထောင်ကြမလားဟုတ်ကဲ့နားထောင်ကြပါ रे ဆရာကြီးတခါကခြေသူနှစ်ယောက်ဟာ မင်္ဂလာဆောင်ပြီပြီချင်းပင်လေကန်းကြီးကိုဟန်းနီမွန်းထွက်ခဲကြကြတယ်ကွ။တမီကြီးစာဘဝတခြားလုံးမှာမင်္ဂလာဆောင်တဲ့နေ့မှာရောအမျိုးသားဟာဘောင်းမီရှည်နဲ့ရှုဖနပ်ပေးအမျက်ဝစ်တာမှုသူ့ရဲ့ခြေဘဝအောက်ပိုင်းကိုအမျိုးသမီးလည်းမမြင်ဘူးဘူးတဲ့။ပင်လေကန်းကြီးမှာရေချိုးကြတော့မှဖနပ်ချွလိုက်တော့ခြေနောက်တစ်ဖက်မှာခြေချောင်းလေးတွေမပါတာသတိပြုမိတဲ့။စိတ်ထဲမှာမတူးမတန့်ဖြစ်သွားပေးမယ်။မင်္ဂလာဆောင်ပြီပြီဆိုတော့ ဘာမှလည်းမတတ်နိုင်တော့တာမို့ဘာမှမပြောတော့ပဲကြိတ်မင်နေလိုက်ရတာပေါ့အလုံကစိတ်ဝင်တစားနားထောင်နေကြသည်ဒါကိုရိပ်မိသောဆရာကြီးဦးတေအောင်ကဆက်မပြောသေးရေနွေးတစ်ခွက်ကိုအီအီစီစီတောက်နေလိုက်သည်ဆက်ပါအောင်ဆရာကြီးဦးထွန်းအောင်ကဝင်ထောက်တော့မှဆရာကြီးကခြောက်တချက်ဟင်ရင်ဆက်ပြောသည်ဒီလိုနဲ့အိမ်ပြန်ရောက်တော့မှအမျိုးသမီးကသူ့အမေကိုတို့တို့တိတ်တိတ်ရင်ဖွင့်ရတာပေါ့ကွာဒီလိုလေ Ma'm, my husband has only one foot. တမိရဲ့ဇကားကိုလေကြာရော။အဖွားကြီးကဝမ်းတ๋าအာရနဲ့အခုလိုထပြောတဲ့တယ်။ Oh, you are very lucky girl. Your father has only 6 inches. ပရိဒအာလုံးပတ်တုံမြအောင်ကြီးလိုက်ကြသည်။ဆရာကြီးဥတည်အောင်မှာပညာရေးလောကပြည်လုံးတွေကိုခုလိုပဲမကြခဏပြောရတဲ့။သူ့ဟာသားတွေမှာအနှဲငင်ညစ်ပတ်တဲ့အောင်ရှိတော်လဲ။ ဘသူမှမရည်ပဲမနေနိုင်ပြောရရင်မြမရိုးရံဟာတာဆိုသည့်များမှာခါ áo ဘိုင်းနှင့်မလွတ်တလွတ်တွေကအများဒီမဟုတ်ပါလားចောင်းသားတွေပြောလို့ရှိတဲ့အ ጋ កတခွန်ရှိတဲ့กว่าစိစီတွေးလေရေးရေးမြင်လာလေပဲဘာအ ጋ ကလဲဆရာကြီးပြောပါအောင်ဆရာတွေပြရင်လုံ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 နဲ့ရှုပ်နေတာပဲဆရာမပြမှာပဲကိုယ်ကိုပြပြမြင်ရတော့တယ်တဲ့ဒီတခါလဲဝလုံးကွဲမတက်ရည်ကြရာပြန်သည် ထို့ပြင်သူတို့တည်းတွင်မှဆင်ရကြီးဥတီအောင်ကိုအမြဲမျှပြရသည်ဆင်ရကြီးလာလေတိုင်းလဲသူ့နားမှလူတွေဝိုင်းနေကြတော့သည်တခါမှတော့သူကိုယ်တိုင်လဲအချားအဆောင်းများသို့အလေအပတ်ရောက်ဖူးပါသည်အဖြစ်ကသည်လိုထိုနှစ်ဝါအဝင်တွင်လေးဆောင်နှင့်သုံးဆောင်တို့မှအကျဉ်းသားများကထောက်မှုကြီးဥတင်ကြီးဆန်းထံစတင်ကြသည်သူတို့တည်းတွင်ဝါအဝင်ဥပုံနေတွင်ဥပုံတည်င်းဆောက်တည်လိုပါ၍ တိလပေးရန်တိတိုင်မှာဆီရော်ကိုပင့်ဆောင်လိုပါကြောင်းစသဖြင့်ဖြစ်သည်သူတို့ဤတင်ပြချက်ကိုထာမူကြီးကလက်ခံ၍ဆီရော်ဥတည်ဇနိယမှာလေးဆောင်နှင့်သုံးဆောင်တို့တိလပေးရန်ကြွားရခွင့်ရသည်ဤရင်သူလဲဆီရော်အင်းနောက်တွင်ယိုးတရဆွဲခြင်းတလုံးကိုဆွဲ၍လိုက်သွားတော်သည်မင်းကဘာဖြစ်လို့လိုက်มาလဲထာမူလေးဥညင်အောင်ကမြို့တော်သူရိုရိုကျူကျူပြေးလိုက်သည်ဆီရော်ကိုလှူလိုက်တာတွေတဲ့ဖို့လိုက်มาလေ ကျွန်တော်ကက်ပြာအေးအေးလိုက်သွားဆီရော်ပြင်ရင်မင်းပါပြန်လာခဲ့ရှောက်ရှုပ်မနေနဲ့ဦးငင်အောင်ခွင့်ပြု၍သူလဲပြျော့ပြျော့ကြီးလိုက်သွားတော့သည်ပထမဆုံးလေးဆောင်တို့သွားကြသည်လူကြီးတွေကိုဆီရော်ကတီးနှက်ပြီးနေစဉ်သူကလူငယ်တွေနှင့်စကားပြောတွင်ရသည်ပလင်းကွင်းအဖွဲမှလူငယ်တွေကိုစိန်လင်းကိုမြင့်ဆွေကိုအေးကျော်စသည်ဖြင့်နောက်လေဝေးမှလူငယ်နှစ်ယောက်နှင့်လဲတွေ့ရသည် ကိုမြင့်ခိုင်နဲ့ကိုလှတန်းသူတို့နှစ်ယောက်မှာလေဝေးစာတင်ကျောင်းတွင်စာရွက်ကပ်မှုနှင့်ဆက်ဆက်ပြီးထောင်ကျလာသူများဖြစ်သည်။မူလာကចောင်းသားលោកငယ်တတော်များများប៉ាသည်။លေဝေးឧម៉ំម៉ៅលូនាមេចីនាយកាយីតមហាហោជីរីပင်ប៉ាသည်။អຫມុ២ត្រូវတတော်များများលត់ទွားသည်။သူတို့နှစ်ယောက်នេះលေဝေးឧខេម៉ៅតាထောင်ကျသွားသည်။သူတို့អຫມុអត់រែកកライបေးទីឈីនីម៉ាសាយេសាម៉ောင်ស៊ូសန့်ខោឧឆិនអី သူကလေဝေးဥမာမာနှင့်တောခိုဘက်ကွန်မြူန िटी ဟောင်းကြီးဖြစ်သည်ရွာတစ်ကြီးဆက်ယုံမှကိုကြော့မှကိုအောင်နုတို့နှင့်လဲတွေ့ရသည်ကြံသောအလုတမများမှတိလယူနေကြပြီးစကားမပြောကြရဆင်ရော်တိလပြပြီးတော့မှလူကြီးတွေနှင့်စကားပြောခွင့်ရသည်မန္တလေးပလင်ခွင်းရက်ကွက်မှဦးလေးစီနှင့်ဦးလေးဥမာကိုဥမာကိုမှဘဂိုးရုမာလူဟာဟုသိရသည် လူပုံကြီးတော့ခက်အီအီခက်ယူယူပင်ဥလေးစီကတကဲ့အလို့သမားပုံစံအပီအပြင်မျက်နှာခက်တင်တင်စကားတန်ခံမှာမှာဓပ်ပုံတွေတွင်မြင်ဘူးသောသခင်ဖိုးလှကြီးအတိုင်းပင်လေဝဲဥခင်မောင်ကတော့ခက်ပြုံပြုံဖြင့်သူ့ကိုငေးကြည့်နေသည်အရက်ပူပူပိန်ပိန်ပါပါဘိုက်ကတော့ကွက်ပြီးဆူထွက်နေသည်ဂိုင်းတကကြီးတို့ပုံကြီးတို့ပြန်လိုက်အောင်မေသုံးဆောင်သွားပြီးတီလပေးရအောင်မာ ဆရာတော်ကပြန်ကြွားဖို့ပြင်ဆင်တော့မှအာလုံးကိုနှုတ်ဆက်ခွဲခွာလိုက်ရသည်။သုံးဆောင်ရောက်သည့်နှင့်တငယ်ချင်းတွေအားလုံးသူ့စီဝိုင်းလာသည်။တိရက်စွာဖြင့်ဆရာတော်ကခေါင်းရင်းခံဖျားဆင်းအောက်သို့တန်းသွားပြီးထိုနေရာမှာပင်တင်မြင်ခွေထိုင်ကာသူ့ကိုပြုံးပြုံးကြီးကြီးနေသည်။"သူတို့တငယ်ချင်းတတိုင်မှာစကားလက်စုံပြောလို့မကုန်။တငယ်ချင်းအားလုံးမှာဝဝဖြို့ဖြို့နှင့်ပျော်နေကြဟန်ရှိသည်" တီတတာဝါဖြိုးနေသူကမျိုးသိမ့်ကြီးပင်ဟိအောင်ကြီးဝါလိုပါလားကွသူကပြောတော့မောင်จောင်းကဝင်ထောက်ขันသည်ဝါမှာပေါ့စားလိုက်တောက်လိုက်အိတ်လိုက်နဲ့ဇိမ်ကြနေတာကိုဒီတော့မျိုးသိမ့်ကပြုံးပြုံးကြီးဝင်ပြောသည်ဒီလိုမှန်းသည့်အစောကြီးကလေးကထောင်ကြခံပါတယ်ကွာကြောင်းလည်းမတက်ရဘူးစားလိုက်တောက်လိုက်နဲ့ဇိမ်ပဲအေးစားတော့စားပေါ့ကွာတိတ်မတော့နဲ့ သူကခက်တိတိပြောတော့မျိုးသိင်္ဂာနားမလည်သလိုပြန်မေးသည်။ဘာဖြစ်လို့လဲဗျ။ဟိုမှာကြည့်။သူကထောင်မကြီးဘက်မှရေစင်ကြီးကိုညွှန်ပြရင်းဆက်ပြောသည်။အဲ့ဒီရေစင်ရဲ့အောက်ခြေမှာခဲပြားကြီးခံထားတယ်ကွာ။အင်္ဂလိပ်အစိုးရရဲ့အစီအမံပေါကွာ။အလုံးကသူ့စကားကိုစိတ်ဝင်စားလာသည်။ပြိုင်ကြည့်လိုပေမိချသည်။ဘာကြီးရွယ်ချက်နဲ့လဲ။သူကဆရာတော်ရှိရာကိုတစ်ချက်ကြည့်ပြီးတိုးတိုးလေးဖြည်လိုက်သည်။ ထောင်းထဲမှာလိန်စိတ်မကြွားအောင်ထိမ့်တဲ့သဘောပေါကွာဟာအလုံးအထိတ်တလန်ဖြစ်သွားမှပြီးတော့သူ့စကားကိုအရှိန်မြင့်လိုက်သည်ခဲပြားစိန်ထားတဲ့ยีကလိန်စိတ်ကိုထိမ့်နိုင်နေလေနှိရှိလာမြားတောက်ရင်ပန်းနအောင်တည်ရဲဆိုပဲဟာဒုက္ခပဲยีလုံးဝမတောက်တော့ဘူးလူဖြစ်ဂျိုးရှုံးမာပြီဗျာတယောက်တစ်ပေါက်ပြောကြတော့မှသူ့မှာမหนีနိုင်တဟဟအော်ยีလိုက်ရသည်ဒီတော့မှအလုံးလည်းยีနိုင်ပျော်နိုင်တော့သည် ကဲကဲစကာ horrible, so so းပ so ြ so oh, ောလ like ို့ပြီးရင်တီလာယူကြရအောင်ဟိဆရာတော်ကစော့ဩလိုက်တော့မှလူစုခွဲဖြစ်ကြတော့သည်ကဲမအောင်ဝင်မင်းမာတီလာယူလိုက်တထိုင်ဥပုပ်ဆိုလဲမစိုးပါဘူးတို့ဖြင့်သူအပါအဝင်ចောင်းသားအလုံးတီလာယူကြသည်ပြီးទីနှင့်ရတဲ့သည်များလူကြတန်းကြရာလေးဆောင်မှလှူလိုက်သည့်လူပွဲပစ္စည်းများနှင့်ပေါလိုက်တော့ယုဒိယာချင်းအောင်တစ်ခုလုံးအမောက်အရှံပြည့်ရှံသွားတော်သည် စီရော်နဲ့သူတိုက်ပြန်ရောက်တော့ထွန်းစော်ကစည်းကြုံရန်တွေ့သည်။နောက်တစ်ပတ်ဥပုံနဲ့ရောက်ရင်တော့ကြုံလိုက်မယ်ဗျာ။ခမ ्या မလိုက်နဲ့တော့ပြောတော့သူแยหมี่ที။အခုအပတ်ကဝါဝင်ဥပုံမှုထောင်ကခွင့်ပြုတာကွာ။နောက်အပတ်ဆိုရင်တော့ခွင့်ပြုမယ်မထင်ဘူး။ထွန်းစော်မှာမကြေမနက်နဲ့စိတ်ကောက်နေသည်။ဒေါက်တာညဏ်ချစ်ဆရာအုပ်ကြီးကိုဖက်ရင်အိယာပေါ်မှမထ။နောက်တစ်ရက်ရောက်တော့မှပုံမှန်ဖြစ်သွားတော်သည်။ သွော சொ ဆောင်းနေသောအခွင့်အရေးမှာတော်တော်နှင့်မလား။966လအကြာစာဆူတော်ရာသည်1ဒေါ်လာလဲရောက်တော့မှအခွင့်တာတော့သည်။ဒီတစ်ခါဇက်လန်းကိုစတင်သူမှာသူတို့တငယ်ချင်းတွေရှိရာ၃ဆောင်းမှာဖြစ်သည်။၃ဆောင်းမှာအကြောင်းသားတွေကတစ်တိုင်ရှိစာရေးဆရာလေးသူရဲတူနှင်းဥပ္ပသောင်းတို့ကိုဖိတ် जा ပြီးစာဆူတော်နှိအခန့်အနာကျင့်ပါလိုပါသည်ဟုထာမူကြီးဌန်စတင်သည်။ပထမတော့ထာမူကြီးကအခွင့်မပြုပါ နောင်မှလက်ခုံမတီးရင်ကြွ य, ေးကြော်သံမတ合いစုစုညဉ့်ညံမလုံရင်စဉ်းစားမယ်ဟုဆိုလာသည်။ចောင်းသားတွေကလက်ခုံမတီးကြွေးကြော်သံမတ合いစုစုညဉ့်ညံလဲမလုံဟုဂတိပေးသည်။တို့ဖြင့်ထ ాము ကြီးကခွင့်ပြုလိုက်ရာ၃ဆောင်းတွင်စာစုတော်နှိအခမ်းအနားတည်ရွင်ဖြစ်သွားတော်သည်။ထိုနေ့ကបូជីလှဝင်းနှင့်ឧបប தா ងတို့၃ဆောင်းတို့돠ကြရာធွှនសော်លဲသူတို့နှင်အတူកាត់လိုက်သွားတော်သည်។သူကိုမြင်သည့်နှင်ထ ాము မှုလေဦញိန်အောင်က ပါလေကမင်းကလည်းကပ်ပြာပဲလားထုံစော်မှာဘာပြောင်းပြောရမည်မသိတို့တစေထာမှုလေးကပြုံးပြုံးရီရီနှင်ပင်သူ့ကိုလိုက်ခွင်းပြုတ်လိုက်ပါသည်ထိုနေ့ကဥပတောင်ကသူ့အဖိုးအဝေးရောက်ဘိုးသောအကြောင်းပြောသည်အဝေးရောက်ဘိုးသောနှင့်ဘိုးရွှေထီးတို့ဥဆောင်သောမိုးကောင်းအေးတော်ပုံတီဘောဘီရင်ကမင်းကြီးရွှေလန်းဘိုးကိုလှုပ်ပြီးဖြေးခိုင်းဖြည်းချင်းစီယာတစ်ဖက်အခြေအလဲညှိနှိုင်းပြီးအေးတော်ပုံကိုပြည်လည်စေခဲ့သည် ဤသမိုင်းကြောင်းတွေကိုပထမခင်းပြပြီးမှအချင်းချင်းဖြစ်ကြရသောပြင်းရင်ဆီပြဿနာတွင်စီရေးကိုအာမတ်ပြူပဲနိုင်ငံရေးအယหนีနိုင်အပြေရှာသေးတာအကောင်းဆုံးဖြစ်ကြအောင်အဝဝဆန်းရွှေရွှေနှင့်ပြောတော်သည်ဟုဆိုပါသည်ဥလီတောင်းကြီးကစကားပြောတကယ်ကောင်းတာပဲကတို့ကောင်တွေအလုံးငြိနေတာပဲသူသောကအာရပါရပြန်ပြောပြသည်ဘူကြီးလှဝင်စာရေးစရာလေသူရဲတူရဲတူကာမူ အခြေဝိတ္ထုဆိုသောကောင်းစဉ်ဖြင့်ဟောပြောတော်သည်ဟုဆိုသည်။ကဗာကျော်စစ်ဗ िय င်ကြီးနပိုလီယံ၏ချစ်ဦးသူဒေစီရေးမှဆွေကဗာကျော်အခြေဝိတ္ထုကြီး၏အကြောင်းတခန့်တနားပြောတော်သည်မှာအကြတဲ့ံပေမကြားရဟုထွန်းစော်ကားသူကိုပြန်ပြောပြသည်။နောက်တော့သုံးဆောင်ចောင်းသားတွေကသူတို့ကိုလက်ဖက်ရည်မုံဖြင့်အဲ့ခံသည်ចောင်းသားတွေမှာလက်ခုံမတီကြွေးကြော်သံမတိုင်းဘာမှလဲစူးစူးညဉဉျန်မလှုပ်၍ အတူပါလာသောထာမှုလေးဥညင်အောင်ကလည်းတပြုံပြုံနှင့်သဘောချနေသည်ဟုသိရသည်။အကြောင်းသားတွေကလည်းစာစုတော်နေအခန့်အနာကိုတရဝင်ကျင်းပါခွင့်ရလာ၍ပျော်နေကြသည်။ထွန်းစော်မှာထိုနေ့ကအကြောင်းကိုတော်တော်နှင့်ပြောလိုမပီးနောက်ထပ်နှစ်ရက်လောက်ထိဆက်ပြောနေရနောက်ဆုံးဥချက်မြကြီးကပင်နောက်ရသည့်အထီးဖြစ်တော်သည်။မောင်ထွန်းစော်ကြီးပြောစမ်းမအောင်ကွ။သုံးဆောင်ကစာစုတော်နေအကြောင်း ဒီလိုနဲ့ပျော်စရာရှာကြံတွေ့ရင်ရက်တွေမှာကုံမှန်းမသိကုန်လာရာသူတို့နှစ်ယောက်သူနှစ်တွောစော त त ်တို့ဤထောင်သက်တမ်းပင်တနှစ်2ပါရှိလာပြီဖြစ်သည်သူတို့အမှုမှာလည်းတရက်လိုပြတ်သက်သည်ကုံတော်မီဖြစ်ရာသူမှာတရက်ခန့်ပြတ်သက်သည်အတောစဉ်းစားရတော်သည်နောက်ဆုံးဥတန်ထွအောင်အကြံပေးသလိုစီးတက်ကတောပါမောက္ခချုပ်ဆရာကြီးကိုတသက်ေထွက်ပေးဖို့သူအမအားကိုလှုပ်ပြီးတောင်းပန်ခိုင်းရသည် ဆရာကြီးကလည်းရှူရှော့ရှူရှူပင်ထွက်ပေးပါမည်ဟုဆိုလာသည်တကယ်လက်တွေတွင်တရားသူကြီးအဖွဲကလက်မခံ၍တည့်တေမထွက်နိုင်ရပါဆရာကြီးကိုကြီးကောင်းကြီးမဒုက္ခမပေးပါနဲ့ကွာထားလိုက်ပါဆို၍သူတို့လည်းအလျှော့ပေးလိုက်ရသည်သူဖြင့်ဆွဲချက်တင်တဲ့မတင်တဲ့အပိတက်လျှောက်လဲချက်ပေးဖို့သူမှပြင်ဆင်ရတော့သည်ဒါမှလဲတရားလူပြသက်တည်ပြီးသည့်နှင့်သူဘကအစဉ်သိမ့်ဖြစ်ပါလိမ့်မည် ရှောင်းလေးချက်အတွက်အကိုအကားပြုတ်နိုင်ရင်ကုလာတမကလူအခွင့်အရေးကြီးညာစားတဲ့1984အခြေခံဥပဒေနဲ့နိုင်ငံတော်အစိုးရအကြီးအကျီပြည့်စုံမှုဥပဒေတို့ကိုစူဆောင်းရှာဖွေရသည်ပြင်ပမှတငဲချင်းတွေကဝိုင်းဝန်းရှာဖွေပေးကြပါသည်ပထမဆုံးလွတ်လပ်စွာပြောဆိုခွင့်လွတ်လပ်စွာရေးသားထုတ်ဝေခွင့်နဲ့လွတ်လပ်စွာဆန္ဒဖော်ထုတ်ခွင့်တို့ပါသော ကူလာသမကလူအခွင့်အရေးကြီးညာစာရန်ကိုအကူအကားပြုသည်။နောက်1984အခြေခံဥပဒေပါနိုင်ငံသားတို့၏မူလအခွင့်အရေးကိုကူကာသည်။ပြီးမှဆူခဲ့ပါဥပဒေပြဋ္ဌာန်းချက်များနှင့်အညီចောင်းသားတို့ရသင့်ရထိုက်သောအခွင့်အရေးများကိုဥပဒေနှင့်အညီတောင်းဆိုရသည်ကိုရှင်းပြသည်။အထူးသဖြင့်အဆောင်က55ချက်58ချက်မှ120ချက်အထိတိုးောက်တီကိုထောက်ပြသည်။ နောက်ဆုံးဆရာကြီးသခင်ကိုရော်မိုင်းဆိုဒီမှာဗိုလ်ချုပ်အပါအဝေးမြမလွတ်လည်ရေးခေါင်းဆောင်အားလုံးဤဆရာကြီးဖြစ်လေရာသူရာပြေးမွေးနေကိုခုံပြုဒီမှာလှုပ်တင်လှုပ်ထိုက်တော့အလုတားဖြစ်ကြောင်းတကယ်ဆိုရင်အစိုးရမှာပင်ကြီးမှုကျင်းပါတင်ကြောင်းပြောရင်ဏီဂုံချုံလိုက်သည်နိုင်ငံတော်အစိုးရအကြီးညိုပြည့်စုံမှုကိုမူဥပဒေချောင်းထက်နိုင်ငံရေးကိုအဓိကထားပြီးရှောင်လဲလိုက်သည်ခုနှစ်ရဲ့ဇွန်လအရေးအခင်မစား၍ 1984အလုတမအရေးအခင်1984ဥတန်အရေးအခင်များတွင်အားအတုံးဖြိုခွဲခဲ့သည့်များကိုပြန်ပြောင်းပြီးမူလကလေးကအကြီးညိုပြတ်ပြီးအစိုးရကိုကျနုပ်တို့ចောင်းသားများအနေနဲ့မိတို့ပင်တုံပြောင်းပြောဆိုသည့်ဖြစ်စဉ်ထူး၍အကြီးညိုပြတ်เสียရာမရှိတော့ကြောင်းရှင်းရှင်းလင်းလင်းပြောဆိုလိုက်သည်ဆိုခဲ့ပါလျှောက်လေးချက်မူကျမ်းကိုတုံးဆောင်တို့ပို့ပြီးအတီးပြုတ်ချန်ယူသည် ပီလျှောက်လဲချက်ဖတ်ကြားမိသူတုံးဦးကိုရွေးကြသည်ထွန်းစောညအောင်နှင့်သူအာဝင်းတို့ဖြစ်ပါသည်တဆက်တည်းလျှောက်လဲချက်အချောကိုကော်ပီပွားစေပြီးအပြင်သို့ထုတ်သည်အပြင်တွင်โจပြန်ထားပြီးလျှောက်လဲမည်ရက်တွင်လူစုလူဝေးနှင့်လာကြဖို့ညှိထားသည်ဤကိစ္စကိုတော့အထူးလျို့ဝှက်ထားသည်ဒီလိုနှင့်အပိသက်လျှောက်လဲချက်တွင်အဆင်သင့်ဖြစ်နေတော်သည်အခန်း9 โทนี่ကတော်တော်နဲ့အတိုက်မဖွင့်မင်းဆက်စာကန်စီရောက်လာတဲ့အထီလဲတိုက်ကမဖွင့်သေးကန်စီကိုတိုက်သေးတွင်ပေးသည်ဘာဖြစ်တာလဲဗျမီးတော့ကန်စီလာပို့တော့ၽူကြီးမှအကျဉ်းသားလေးကတခွန်းသာခက်မြန်းမြန်းပြေးပြီးထုတ်ခနဲ့ပျောက်သွားသည်ညကလူပြေးလို့ဘသူပြေးတာလဲဘယ်တိုက်ကလဲစာတီများကိုပဲမမေးလိုက်ရကက်ရက်အခန်းတွင်းကိုမိကြည့်တော့လဲဘာသတင်းမှမရဖြစ်နေသည် မနက်၉နာရီလောက်ရောက်တော့မှကိုမြဟန်အခမ်းအမတည်င်းပို့လာသည်လေးဆောင်ကပြေးလာတဲ့ကိုထင်းလင်းနဲ့ကိုမြင့်ခိုင်နှစ်ယောက်လုံးလွတ်သွားကြတယ်မနက်၁၀နာရီကြောကြောလောက်ရောက်တော့မှထောက်မှုလေးဦးငင်းအောင်ရောက်လာသည်သူကပင်တိုက်ခွန့်ပေးပြီးပြောသည်ပစ္စည်းတွေပြင်ထားအဆောင်ပြောင်းရမယ်ထောက်မှုလေးမျက်နာကိုကြည့်လိုက်တော့တိတိတသားပြက်နေသည်မနှင်းညာကသူ့တာဝန်ကြသည်ညာဟုလဲတိရသည် အစင်မတင်လ يه အလုတ်ပင်ပြုတ်သွားနိုင်သည်ထောင်မှုလေးပြန်သွားတော့မှသူတို့အလုံးဝိုင်းဖွဲ့ပြီးသတင်းဖလေရတော့သည်ဒီတော့မှညကအဖြစ်အပျက်ကိုပို၍တိတိကျကျသိလာရသည်လေးဆောင်နှင့်မျက်နှာချင်းဆိုင်တွင်ဆောက်လက်ဆအဆောင်တစ်ခုရှိ యా ဤအဆောင်တွင်ပယံဝင်နေသည်မ낵တန်းဖွင့်သည်နှင့်ထောင်နေရန်တွင်မိချောင်ထားတော့ပြင်ချက်ကြီးတစ်ချက်ကိုတွေ့လိုက်ရသည်ဟုဆိုသည်သို့ဖြင့်မတင်ကား၍အဆောင်ကိုစစ်ကြည့် యా တန်နိုင်တစ်ချောင်းကျိုးနေသည်ကိုတွေ့ရသည်။ဒီလိုနှင့်လူစစ်ကြီးပြန်ရာနှစ်ယောက်လျောနေသည်ကိုတွေ့ရသည်ဟုဆိုသည်။나ဤစဉ်ပုံခွဲမှုကိုမြဟံတို့အမှုတွဲမှကိုထင်းနှင့်လဲဝေးចောင်းသားကိုမြင့်ခိုင်တို့အွဲ့အားလုံးကိုအဆောင်တဲပြန်ထက်တော်ပိတ်လိုက်ပြီးတယောက်ချင်းကိုစစ်ဆေးနေရ၍တထောင်လုံးအဆောင်ဖွဲ့နောက်ကျရသည်ဟုဆိုပါသည်။၁၇နှစ်လောက်တွင်ထောင်မှုလေးဥညင်းအောင်ပြန်ရောက်လာပြီးသူတို့ကိုနှစ်ဆောင်သို့ရွှေ့သည်။ နေဆောင်ဆိုဒီမှာအဝေးကြီးတော့မဟုတ်တစ်တိုင်နဲ့မျက်နှာချင်းဆိုင်ပင်ဖြစ်သည်ဥမျိုးညွန့်နဲ့ကိုမြဟံမှလွဲ၍တစ်တိုင်မှလူအလုံးကိုအဆောင်ွှေ့လိုက်သည်ပိုကြီးလှဝင်းတို့တမိယောက်ခမနှစ်ဦးကိုတစ်ဆောင်တို့ပို့သည်သူတို့နှစ်ယောက်ထွန်းစော်နှင့်သူအပအဝင်ကြံသူအလုံးမှနှစ်ဆောင်တို့ယောက်သည်နှစ်ဆောင်မှပေတရာဝင်းကျင်ရှိသောဧယာမှအဆောင်ွှေ့ကြီးဖြစ်သည်ခေါင်းရင်းတွင်ကဒင်တန်းတန်း ခြေရင်းတွင်ကဒင်တန်းတဒန်းရှိပြီးကြားလူသွားစင်ကြံမှာတော်တော်လေးကျယ်သည်။မြောက်ဖက်အစွန်ဆုံးတွင်ရေလောင်းအိမ်သားတစ်လုံးပါသည်။တောင်ဘက်ခေါင်းရင်ကန်အပေါကျန်းတွင်ဆင်ရော်ကနေရာယူလိုက်သည်။ပြီးလူကြီးပိုင်းအားလုံးကိုခေါင်းရင်တွင်နေရာပေးသည်။သူတို့နှစ်ယောက်နှင့်ဦးစံဖေတို့အမှုတွေကခြေရင်းတန်းတွင်နေရာချလိုက်သည်။သူတို့နေသားကြပြီးမကြာမီမှာပင်လေးစားမှလူတွေရောက်လာသည်။ လေဝေးကြောင့်သာကိုလှတန်းကသူတို့ကိုဝမ်းသာအားရနှုတ်ဆက်သည်သူကပင်ทွန်းสรနှင်ကိုလှတန်းကိုမိတ်ဆက်ပေးသည်"လာဗျာကိုလှတန်းကျွန်တော်တို့နားနေ"ทွန်းสรကသူကတင်ပေးတွင်ကိုလှတန်းကိုနေရာချထားလိုက်သည်"ဒါနဲ့ဥက္ခင်မောင်ရော"သူကကိုလှတန်းကိုမြင်တော့ဥက္ခင်မောင်ကအပြုံးအေးအေးဖြင့်သူ့ကိုလက်လှမ်းပြသည်ဥက္ခင်မောင်ကမိလှကြောင့်နှင့်မနှီးမဝေးတွင်ဖြစ်ရာသူကလှမ်းခေါ်လိုက်သည် လာလေးဦးလေးခင်မကျွန်တော်တို့កោយញ៉ានလာនេះបានេនងាទីមកវិញနေមេយွာតិជីសិទ្ធិយំមកអភិវរីលេបាឡាទីកូសូជីកូនីវិន្និកូសោមកទ ੁਰ ូទីចွမ်းពីဖြစ်တော့កូចော့មောင်និងកូនុរូក៏មកបាតិសងយកតោះហានទូទីលីសងម៉ាអចុគូតិសងបែពូថាទីហ៊ូលេចាយាទីតិសងអ៊ីញាបែឆានម៉ាតាមែនថោងចាណិអចុតាមាគូថាពីបែបែឆានក៏មូលៃសងဖြစ်ទី ပလင်ခွင်းအဖွဲမှကလူငယ်ကောလူကြီးပါတယောက်မှမပါအာလုံတစ်ဆောင်ညဖက်ချံရောက်သွားဟန်တူသည်လေးဆောင်မှသူနှင့်မတိကျွမ်းသေးသောတတော်များများလေးနှစ်ဆောင်သို့ပါလာသည်သူတို့အာလုံနေရာချပြီးချိန်နောက်တွင်ထာမူလေးဥညင်းအောင်နှင့်အကျဉ်းသားတို့ဝင်လာပြန်သည်ထာမူလေးကဆရာတော်အနီးသို့ဥတီသွားပြီးသူနောက်မှကပ်ပါလာသောအသက်၅၀ကျော်ဥပဒိကောင်းကောင်းလူကြီးကိုလှည့်ပြောလိုက်သည်"ကင်ဥလာမ" ဒါခမရတန်းစီလို့ရမယ်အဆောင်ပဲဥလာမောင်စုသူကိုပြောရင်ကဆီယာတော့ဘတ်သူလှည့်ပြောပြန်သည်မတက်နိုင်ဘူးဆီယာတော်ကြီးထောင်ထုံးစံအတိုင်းတန်းစီတော်ထားရမှာပဲလေးဆောင်တုံးကတန်းစီမထားလိုက်တာနဲ့ခုလိုဖြစ်သွားတာတန်းစီအတိဆက်ဆက်ဥလာမောင်အတွက်ဆီယာတော်ကတင်ချင်းရင်တွင်ထာမူလေးကပဲနေရာချပေးလိုက်သည်တဆက်သေးမှာပင်ဥလာမောင်နောက်ကတန်းစီပါလာတော့အကျဉ်းသားတွေပတ်လှည့်၍အမိတ်ပေးသည် မင်းတို့၅ယောက်ကဘာရလောက်ရမယ်အခန်းထဲမှာတော့မအိမ့်နဲ့ဘာရတန်းမှာသွားအိမ့်ကြဟုတ်ကဲ့သူတို့အလုံးဘာရတန်းဘက်ထွက်သွားသည်ဘာရတန်းဆိုဒီမှာဝင်ပေါက်ရှိရာကော်ရီဒါပင်ဖြစ်သည်တန်းစီကအခန်းကိုအုပ်ချုပ်ပြီးဘာရ၅ယောက်ကညာကင်းဆောင်ရအမိဖြစ်သည်တန်းစီဘာရဆိုဒီများမှာအကျဉ်ထောင်မှတာဝန်ပေးထားသောအကျဉ်းသားအရာရှိများဖြစ်ပါသည်ဒါနဲ့ညာကိစ္စနဲ့ပတ်သက်ပြီး တခါကြီးအလုတ်ကိုရထိကိုက်နိုင်သည်လားထာမှုလေးဤအလုတ်တွေပြီးလောက်ပြီးထင်၍ဆရာတော်ကအချီအနှီးကိုမီးမြန်းဆောင်စမ်းလိုက်သည်အထေမျောက်ကံကောင်းမေပြုတ်မာကတော့တည်ကြတယ်ပြျော့ပြော့ဆူဆူနှင့်ခေါင်းငိုက်ဆိုင်နှင့်ထွက်သွားသည်ထာမှုလေးဥညင်းအောင်အတွက်သူတို့စိတ်မကောင်းကြပါသူတို့ကဥညင်းအောင်ကိုစာနာတတ်သူ၊ဂုဏ်ည်တတ်သူဟုနားလေထားသည် ထာမူလေးထွက်သွားသည်နှင့်ဥလာမောင်ကဆင်ရော်ကိုဥုံတုံကျင်ချဝေပြူသည်တခါကြီးကဘာမှုတော့ဗျဥလာမောင်ကပုံမာတခုကိုခတ်တူးတူးရွလိုက်သည်တဲတဲကွယ်ကွယ်ကြားလိုက်ရတော့လဲသူနာမလဲပါအနာရင်ရှိနေသောဥပါတိကိုခတ်တူးတူးလှမ်းမိရသည်အဲ့ဒါဘာမှုလဲဗျဖါကောင်းမှုဟိုက်ဥလာမောင်မျက်နှာကိုဖြက်ခနဲကြည့်လိုက်မိသည်ဘလို့မှထင်ရစရာမရှိအသားဖြူဖြူမဟာနတ်ဘုရင် မြင်းနဲ့သားကအမြေပြုံးနေတဲ့သူတကယ်ကိုဖခင်တကာအပေါင်းတကာရုပ်မျိုးဟုတ်ပြီလေတသက်တလုံးနေပါဒီမှာတော့အရှက်ကြီးကြီးတွေစီးပွားရေးလုပ်ငန်းရှင်တွေနဲ့ကြောင်းသားတွေများတယ်အလုံးကုကုံတိတ်ခါနဲ့ကိုနေကြတာပါတကာကြီးအနေနဲ့အထူးအထွေအုပ်ချုပ်စရာလုံးမဲမထင်ပါဘူးစိတ်ချပါဗျာတပည့်တော်နားလဲပါတယ်တပည့်တော်လေသူတို့တာဝန်ပေးလို့သာလုပ်ရတာပါ ဒီကလူတွေအလုံးကိုယ်သိခါနဲ့ကိုဆိုတာတပဲ့တော်သိပါတယ်။ဘာပဲဖြစ်ဖြစ်ဆရာတော်အမေးရှိတဲ့အတိုင်းဆောင်ရွက်ပါမယ်ဖေ။ဥပဒိယုတ်တာခဏ်းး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 း အမြဲလ so ိ engo, ip ip song song ーー song song ုတပြုံပြ e ုံနှင့်လန်းရှောင်နေတာများသည်စကားကလည်းအံ့ဩလောက်အောင်ပင်နှှလာသည်သူတို့အတွက်မူဘလို့မှအနောက်ရှက်မပြေတော့တန်းစီဟုဆိုရပါလိမ့်မည်ထို့ညကိုလှတန်းနှင့်စကားပြောပြစ်တော်မှမနှိညာကဆက်လန်းကိုပြပြေစုံစုံတိရတော်သည်လေးဆောင်နှင့်မျက်နှချင်းဆိုင်အဆောင်ဆောက်လို့ရရင်အလုလုနေသောအလုသမားများတဲ့တွင်ကိုထင်းလေးနှင့်ခင်မင်းနှင့်ပယံမှလေးတယောက်ရှိသည် ကိုယ်ထင်းလေးနှင့်မကြကနာဆိုသလိုစကားပြောနေကြသည်ကိုတတော်များများတ didik ပြူမိကြသည်။တန်တိုင်းဖြတ်သောဒိုင်းလွှာကိုအသောဘာဘယံကောင်မလေးက twin ပေးသည်ဟုထောင်းအာနာပိုင်များကယူဆထားကြဟန်ရှိသည်။ယခုထိုကလေးမကိုဖန်းစီစစ်စီးနေသည်ဟုသိရသည်။နေပါအောင်ပြ၊သူတို့ပြေးမယ်ဆိုတာခမည်းတော်ကမသိဘူးလား။ထုံးစော့အမေကိုကိုလှတန်းကတူတူလေးကြိတ်ပြေသည်။ဟာ၊တိတာပေါ့။ တန်တိုင်ဖြတ်တော်တော်တော်နဲ့မပြတ်လို့ဘာရရီကကူဖြတ်ပေးရသေးတယ်။လေးဆောင်တွင်တန်စီမရှိတော်လဲဘာရရော့ရှိသည်။သူတို့အလုံးမှာအပြင်လောကတွင်ဓမြတွေများများနှုတ်လုံးသည်တစ္စာရှိသည်စိတ်ချရာသည်။ကိုထင်းင်းတို့နှစ်ယောက်မှာအလုံးကိုအပါတရာနှုတ်ဆက်ပြီးမှထွက်ပြေးကြသည်ဟုသိရသည်။နေအောင်ပြဒီလူတွေပဲသွားကြမယ်ထင်လဲ။ပြည်ပြေးသွားမလားဘာကပါသွားမလား ตุ้อมีโกโกหลาตังก็ซินซินซาซาဖြစ်သည်ဒီကိစ္စအမျိုးမျိုးပြောနေကြတာပဲပြည်ပြေးအຫນွဲတွေကပြည်ပြေးလို့ပြောတယ်ပလင်းခွင်အုပ်စုကတော့ဘာကပါလို့ပြောတယ်ခမားကရဘယ်လိုထင်လဲမထင်တတ်ဘူးဖြတ်သူတို့နှစ်ယောက်လုံးကနှုတ်လုံးနေဘသူမှမတိုင်းပင်ဘူးចောင်းသားလူငယ်ချင်းဖြည့်၍โกหลาตန်းနှင့်မူအ chain တို့အတွင်ခင်မင်းသွားသည်လူကအသားဖြူဖြူပိန်ပိန်လူပုံချောဟုဆိုနိုင်သည် စီပွားရေးတက်ကတူနောက်ဆုံးနှစ်ចောင်းသားဟူတည်ရသည်သူပြောပြ၍သူတို့အမှုအကြောင်းကိုလည်းသိရသည်ပြောရလျှင်သူတို့အမှုမှာ1959အလုတ်သမားနှစ်ပတ်လည်အရေးအခင်ဤအဆက်ဟုဆိုရလိမ့်မည်ကိုလှတန်ရကိုမြင့်ခိုင်မှာ59အရေးအခင်တွင်ပါဝင်ခဲ့ကြသည်ကိုမြင့်ခိုင်ကဝိဇ္ဇာသိမ့်ပန်းတက်ကတူចောင်းသားတ ொட ော်အဖမ်းမခံရလဲဝဲသို့ပြောင်းခဲ့ကြသည်သူတို့နှစ်အတူစာရွက်စာရံတွေပါလာသည် သူတို့နှစ်ယောက်ခေါင်းဆောင်ကစတိတ်ចောင်းသားတွေနိသူတို့ပါလာတော့စာရွက်စာရန်တွေကော်ပီပွားပြီးလေဝေးအထ aka တွင်ပြန်သည်ဒီတွင်သူတို့ရောចောင်းသားတွေပါအဖန်ခံရသည်စေတနာမှာအ í မြနှင်မပီးတစ်ချိန်ကကွန်မြူနီအမတ်ဟာလေဝေးဥမ္မာမောင်တို့ကိုပါမဆီမဆိုင်ဆွေးတွင်သည်ပြကွန်မြူနီယူကြီးဟုဆွဆွဲကပုံမှဆက်ခွန်တနှစ်နှစ်တရာဆွေးသည်သူတို့ရှေ့နေဆင်ရဦးချမ်း၏မောင်စုဆန့်အလျှောက်ကောင်း၏သာ တော်တော်များများလွတ်သွားခြင်းဖြစ်သည်။နောက်ဆုံးကိုမြင့်ခိုင်က3နှစ်၊ကိုလှတန်းက2နှစ်ခွဲနဲ့ဥက္ခမောင်က2နှစ်ကြာသွားသည်။ဥက္ခမောင်မှာရန်ကုန်မှပါလာသောစာရွက်စာတမ်းတွေဖွဲ့ပေးသူဖြစ်သည်။ကိုလှတန်းနှင့်ဆက်ဆက်ပြီးဦးလေးဥက္ခမောင်နှင့်မတီကျွမ်းခင်မြင်ရသည်။ဦးလေးခင်မောင်မှာ1948ခုနှစ်မတ်လ28ရက်နေ့ဗမာပြည်ကွန်မြူနစ်ပါတီတော်ဆာခုံစင်ကပင်တော်နှစ်တောင်းတို့ရောက်နေနှင့်သူဖြစ်သည်။ သူနှင့်အမျှတောမခိုခြင်းဗာခရာဌာနချုပ်အကြောင်းကိုတော့လက္ခဏာတောခိုကားစားတသိန်းတရှိင်းနေနှင့်လက်ထဲကြီးဗဟုသကံအကြောင်းကိုတော့လက္ခဏာရေလဲပက်လဲပြောပြတတ်သည်ထိုစဉ်ကဥလိခင်မောင်အတ္တမ20ပင်မပြည့်တတ်သည်သူတို့နှင့်တော့90နီးပါးရှိနေပြီဖြစ်သည်ဥလိခင်မောင်ကတောခိုကားစားကသူနှင့်အတွေ့အများသောသူမိတ်ဆွေတွေအကြောင်းကိုမကြခဏပြောပြတတ်သည်တယောက်မှဂျာနေကျော်ဦးစောဦး သူကဥလိခင်မောင်ထတ်တော့ဆယ်နှစ်ဝင်ကျင်ကြီးသည်ခါတိုင်းလိုလိုစာအုပ်တအုပ်နဲ့စာဖတ်နေတဲ့သူမျိုးဖြစ်သည်ဇကားကလည်းနင်းနေမီးနိုင်မပြောသည်ဥလိခင်မောင်ကြည့်ချင်တာတွေသွားမိလျင်တော့ရှိတ်ရှဲလက်ရှဲပြေတတ်သည်အစစအယားအထက်ထဲဝင်ဝင်နှားလဲသိမြင်သူဖြစ်၍ဥလိခင်မောင်ကိုယ်တိုင်းကအထင်ကြီးလေးစားရသူဖြစ်ပါသည်ဥသောဥဤတခုတည်းသောအားနေချင်မှာ ရွှွန်တွေဖြတ်တွေကိုညွတ်ချင်းဖြစ်သည်နောက်တရောင်မှာငကားနေဥထွန်း၏ဖြစ်သည်ဥလိခင်မောင်၏အစိုးအရာပေါင်းရတင်းရအလွန်ခတ်သူဟုဆိုသည်ဥလိခင်မောင်ကသူကိုအမြဲလိုစတဲ့နောက်တက်သည်ဖြင့်သူနှင့်တော့ခင်းနေသည်သူဤအားနေချက်မှာကြောက်တက်ချင်းဖြင့်ယုံကြည်ချက်အရာတောခုလာခဲ့တော့လဲတနတ်မှန်မာကိုတော့အလွန်ကြောက်သည်ဟုဆိုသည်ဒီအားနေချက်ကိုပဲဥလိခင်မောင်ကစတဲ့သည် အံ့ဩဖို့တော့ကောင်းနေကွာ။ငါအထင်ကြီးတဲ့ဦးစောဦးကအစောကြီးလက်နဲ့ချသွားပြီးငါသိအထင်မကြီးတဲ့ကိုထွန်းအေးကတိုက်ပွဲမှာအဖန်ခံလိုက်ရတယ်။တခင်တန်းထွန်းအပါအဝင်ဗဟုကော်မတီဝင်များအချောင်းကိုလေစိတ်လိုလဲရာပြပြတတ်သည်။ညာတိုင်းလိုပင်တခင်တန်းထွန်းတဲတွင်ဗဟုကော်မတီတွေစုဝေးပြီးကပရေးရာများကိုဆွေးနွေးကြရာဦးလေးခင်မောင်တို့လူငယ်များအထက်အဖို့မပြတ်နိုင်သောစာသင်ခန်းတွေလိုဖြစ်နေတော်သည်။ သူတို့စကားဝိုင်းတစ်ခါတော့နားထောင်လိုက်ရရင်တထိုင်တည်းနဲ့စအုပ်တွေအများကြီးဖတ်လိုက်ရသလိုပဲက။များသောအားဖြင့်အဲ့ဒီစကားဝိုင်းတွေကိုဘသူကဥဆောင်ဆွေးနွေးတာများလဲ။သူ့မိကွန်းကတော့ဥလေးခင်မောင်ကတွေ့တွေ့ဆစသာဖြစ်သည်။တခင်တန်းထုံမဲသူ့ကတော့ဘသူမှကြော်လို့မရဘူးထင်တာပဲ။ဗဟုကောမဒီတဦးချင်းစီဤအကြောင်းကိုလဲဥလေးခင်မောင်ကပြောပြတတ်သည်။တခင်စင်ကစကားနေတယ်ကွ။သူ့ကိုကြည်လိုက်တိုင်းဗစက်ကတမျိုးမျိုးနဲ့ ဆင်းငုံနေရတင်တာပဲသူနဲ့တွဲဘက်ကတခင်ချစ်ငါမြင်တဲ့လောက်တော့တခင်ချစ်ကကြီးပြောနေတာတခင်စင်ကခေါင်းတငိမ့်ငိမ့်နဲ့နားထောင်နေတာများတယ်။ရဲဘော်ထီးတို့ကိုရှယ်တို့အကြောင်းလဲပြောပြပါအောင်ဗျ။ထွန်းစော်ကတိုက်တွန်းတော့ဦးလေးခင်မမျက်နာမှာတိတိတတ်တာပြုံးလာသည်။ရဲဘော်ထီးဆိုတဲ့သူကရုတ်ကသားရှုတိုးတိုးနဲ့အတီပေါဟာတာလို့တက်တယ်။ကိုရှယ်ကြီးကတော့ဘဲတော့ကြိလိုက်ကြိလိုက်တဟီဟီတဟားဟားနဲ့ပဲဟိ။ တခင်တန်းထွန်းနဲ့သူတို့နှစ်ယောက်ကြာမရောပုဂ္ဂူကြီးအာဃာတရှိလောက်လားဥလိခင်မဘာတတိပြုမိလဲဒီတခါသူ့အမေကိုတော့ချက်ချင်းမပြေအကြကြီးစဉ်းစားပြီးမှတိုးတိုးပြေသည်ငါတို့ဘာမှတတိမပြုမိဘူးအေးလေသဘောတရားအရာ၊ကွဲကြတာကိုတော့ငါတို့လို့အောက်ချရဲပေါ်ရိရှိမှာပြောပါမလဲတော်ရဲကဖြုတ်ထုတ်တဲ့ကိစ္စတွေကြားရတိုင်းဥလိခင်မမျက်နာပြက်ပြက်သွားသည်ကိုတတိပြုမိသည် ဦးလေးခင်မောင်အလေးစားအကြည်ညိုဆုံးသူအကြောင်းပြောရမည်ဆိုရင်မမောနိုင်မပန်းနိုင်အဖြစ်ရဆုံးကသူ့စရယရင်ပြင်မနာသခင်တင်ထွန်းပင်သခင်တင်ထွန်းကိုဦးလေးခင်မောင်ကသူ့ညီလေးခေါ်တယ်လို့အကိုကြီးဟုခေါ်သည်အမတ်အတိုင်းဝင့်ခန့်ရရင်တော့ငါလဲသဘောတရားတွေပါရိဆိုတာထက်အကိုကြီးကိုခင်တာနဲ့တော့ခုလာခဲ့တာကွအခုလိုရိုရိုတတပြောပြတတ်တော့ဦးလေးခင်မောင်ကိုပို၍ပင်ခင်မင်မိသည် เออดาบิเมะโตอกูจิกะเมมะรอจ๊อกเดกว่ะเอลิดากะเลจ๊อกตามะหุบเป้ฉิดตาผิ่นผิ่นผิ่นมาปอทะเขนติ่นทวนชั้นปี่อะเลบายโตตาเว่นเนปิ๊องทวายะดออะกาอุเลคิมังมาบะโหတွင်จันยิดตูต้อเรมาบะลูมามะเปียวไหนดอมิบาริโกเลตะดิยาติจาวเลเปลี่ยนแต๊ะฉินติทะเขนติ่นทวนบะโหคะนะอะเปียนတွင်ตูเปียนพึ่นเปียวไลติจนอิงเปียนจินเนอกูจิจาวเลเปลี่ยนแต๊ะฉินเน သခင်တင်ထွန်းကသူ့မြညာကိုအကြကြီးငေးကြည့်နေသည်ပြီးမှတိုးတိုးမြည်သည်မင်းတိချစဉ်းစားပြီပီလားသူကောင်းငြိမ့်လိုက်သည်သခင်တင်ထွန်းကပင်သခင်တန်ထွန်းကိုဖြန့်ပြောလိုက်ရာနောက်ဆုံးပါတီကကြည်ကြည်ဖြူဖြူခွင့်ပြုခဲ့သည်တို့ဖြင့်သူ့အိမ်ပြန်ခဲ့ရာအစိုးရသူ့ကိုဖမ်းပြီးတရားဆွဲသည်တာယာဝတီထောင်တွင်နှစ်နှစ်ခန့်နေလိုက်ရသည်ထိုစဉ်ကလည်းကပါတီခေါင်းဆောင်တွေနှင့်မတွေ့ရတော့ သူစိတ er ်သ ja ေ aro, a, းတွင်ကအမြ go, i, a a, ဲလိုတတိယနေသည်အထုသည်ဖြင့်အကိုကြီ go, a, းသက်ခင်တင်တွန so ်းသခင်တင်တွန်းကြကြုံကြောင်ကြတော့သူမှတော်တော်ကြကြာစိတ်မကောင်းဖြစ်နေရသည်ဥလိခင်မောင်နှင့်သူတို့နှစ်ယောက်ကိုပိုရင်းနိခင်မင်းစေသည့်နောက်ထပ်အကြောင်းတစ်ခုမှာသူဤရှေးဘမှာတဲ့ချင်းကြီးများကိုပိုင်ပိုင်နိုင်နိုင်တီဆိုနိုင်မှုပင်အထုသည်ဖြင့်ကိုလိုနီခေတ်ကနိုင်ငံရေးတဲ့ချင်းအလုံးကိုဥလိခင်မောင်ကကျွမ်းကျွမ်းကျင်ကျင်ဆိုနိုင်သည် နဂင်နီမအစဒုဗမတချင်းအလေဒဏရှင်လောကအာနာရှင်စသည့်တချင်းများအစုံအားလုံးကိုသူရနေသည်မှာဥလိခင်မှတက်ပြီးတော့ကြောင်းဖြစ်သည် International တချင်းကိုတော့ထာမကြခင်ကလေးကသူရနေသည် International တချင်းဘာသာပြန်ဘသူရေးတာလဲဆိုတာမင်းတို့သိလားသူကောင်းရန်ပြလိုက်သည်တခင်တမ်းမြိုင်းกว่าပြောရင်က International ကိုညှင်းနေလိုက်သည် က ommunity party တောခိုကစားကအစိုးရကအစိုးရရောမိလများဤအတန့်ဖြင့်မောင်လေးမောင်လေးရှောင်မပြေးပါနဲ့မောင်လေးရေးဆိုသောတချင်းကိုရေဒီယိုမှလွှင့်ကြရာ community party ဘက်မှလောင်ကျိုင်တဲမှာငှက်ငယ်တချင်းဖြင့်ဂျိုးဖြူအတန့်လွင့်ထာနာမှပြန်လဲခြေပခဲ့သည်ဟုသိရသည်ဤတချင်းကိုလည်းဥလိခင်မောင်ဆိုပြ၍နားထောင်ပို့သည်အလွတ်တော်မရမမအီးအီချစ်သူရင်ခွေမှဤတချင်းကိုကိုပွားဟုလဲဆိုကြသည် ဦးလ um pues nah ah um, ေးခင်မောင်ကိုမြည်ကြတော့သူမတိဟုရိုရိုပင်ဖြစ်သည်လေးဆောင်မှပြောင်းလာသူများထဲတွင်သူတို့နှစ်ထူးထူးခြားခြားခင်မင်သူနှစ်ဦးမှာကိုအောင်ရှိန်တို့တမိယောက်ခမှနှစ်ယောက်ပင်ဖြစ်သည်သူတို့နှစ်ယောက်လုံးမှာကြောက်စိမ့်တွင်တေတာလုံခင်းမှဖြစ်သည်ကိုအောင်ရှိန်မှာဘလုတ်ရွတ်တာညစ်တီညပတ်တွေပြောတတ်၍သူနာတွင်အမြဲပွဲစီလေးရှိသည်သူပို့၍စိတ်ဝင်စားသည်ကကိုအောင်ရှိန်ဤယောက်ခမှကြီးအဖိုးလုံးပင်ဖြစ်သည် အဒီအကြဆူရလင်းသူအမှုအကြောင်းပင်ဖြစ်သည်အဖြစ်ကသည်လို့အမှန်စင်စစ်ဥဖိုလုံတို့မိသားစုမှာကြောက်စိမ့်နှင့်ဘာမှပသက်သည်မဟုတ်ဟင်သည်ဟင်ရစိုက်ပြိုးခြင်းပြင်သာစင်စင်ရေးရင်းယုံကန်နေရသူတွေဖြစ်သည်တနည်းသူတို့စိုက်ခင်းပြီရှိကံပါယံကြီးပြိုကြရာမှာကြောက်စိမ့်တုံးကြီးတုံးစိုက်ခင်းပေါ်လင်းကြလာသည်ကြောက်စိမ့်တုံးကြီးကနေတာကြီးမဟုတ်ဗမာပြည်တွင်အကြီးဆုံးပင်ဖြစ်လောက်သည် အဖအဖိုးလုံးတို့မိသားစုမှာဝမ်းလဲတာပါဆက်လို့ရမှန်းလဲမသိနှင့်အကျံအိုက်နေတော်သည်အစိုးရကိုသွင်းလိုက်မလားမဖြစ်စလောက်ငွေသားရမည်ဂီအိုင်အီကိုသွင်းမလားဒါလဲအစိုးရနဲ့သိမကွာအစိုးရတိရင်စက်ခွန်တင့်နှင့်ညှီအောင်မည်နောက်ဆုံးကြောက်စိမ့်တုန်ကြီးကိုဂျိုးအထက်ထက်တို့ချောင်းယိုအတိုင်းဆွဲချပြီးလွရလွချောင်းတနည်းအရတွင်မိုင်းနှင့်ခွဲဖို့ဆုံးပြတ်လိုက်သည်ပြီးမှန ೇನೆ ချင်းခွဲပြီးဖားကန်တက်ရမည်ပေါ့ ဘလူကဘလူတည်င်းပေါက်သွားသည်မသိ။ကျောက်စိမ်းတုံးကြီ ग ग းတည်င်းကိုအစိုးရသိသွားသည်။ KIA လည်းသိသွားသည်။ဥဖိုလုံဆိုင်ကအနည်းတွင်အစိုးရနှင့် KIA တိုက်ပွဲတွေဖြစ်ကြတော့သည်။နောက်ဆုံးကျောက်စိမ်းတုံးကြီးကိုအစိုးရကယာသွားသည်။ဥဖိုလုံနှင့်တမတ်ဖြစ်သူကိုအောင်ရှင်ကိုဆိုရှယ်လစ်စီးပွားရေးစနစ်တိဆောင်းမှုကာကွယ်ပိုင်ခွင့်ဥပဒေဖြင့်တရားစွဲသည်။ဤအမှုကတသက်တကျထိကြာနိုင်သည်ဆိုလာပင်။ တော်ရုံတန်ရုံစိတ်နှင့်ဆိုလျင်သူတို့အဖြစ်ကယူလာသည်တို့တစီဥဖိုလုံကမျက်နာတစ်ချက်မပြတ်စေးဒန်လေးတပွားပွားနှင့်အပြုံးမပြတ်ရှိသည်ဘာတက်နိုင်မလဲလေကိုနဲ့ထိုင်မှာကိုရမှာပေါ့သူတမန်ကိုအောင်ရှိန်နှင့်တော့အတော်ကွာသည်ကိုအောင်ရှိန်ကအစိုးရကိုကော်ဆဲလိုက် KIA ကိုကော်ဆဲလိုက်နှင့်အသက်90ကျော်ဥဖိုလုံကသူ့ကိုထိန်နေရသည်အောင်ရှိန်ကိုစိတ်ကိုထိန်မှာဘယ်တက်နိုင်မလဲလေ ဦးဖိုးလုံတို့အမှုမှာဆွဲချက်တင်ပြီးပြီလူလန်းသိမ့်မင်းထောင်ချဖို့တေချ దల ောက်ပင်ရှိသည်သူတို့တွေနှစ်ဆောင်ရောက်ပြီးတလားလောက်အတွင်မှာပင်ကိုထင်းလင်းတို့ထွက်ပြေးသည့်အမှုနှင့်ပတ်သက်ပြီးတာဝင်ကြဝင်တန်းများနှင့်တက်ဆိုင်ရာထာမှုကြီးများကိုအရေးယူမှုများအပြစ်သက်ထွက်လာသည်ထိုနေညာကတာဝင်ကြတော့လေးဆောင်ဝင်တန်းနှင့်တွဲဖက်ဆောင်တစ်ခုလုံးတာဝင်ကြသည့်ထာမှုလေးဦးငိတ်အာမအလုတ်ပြုတ်သွားသည် သူပြောသလိုအแทဲတော်မဝင်လိုက်ရတွဲဖက်ထောင်တာဝန်ခံထားမှုကြီးဥင့်ရင်မာရာဒူးတဆင့်ရော့ပြီးတပွင့်ထောင်မှုလေးဖြစ်သွားသည်ရခင်ဥင့်ရင်ရတွင်နောက်ထပ်ထောင်မှုအစ်သေးရောက်လာသည်သူအမီမာဥမျိုးထွန်းထောင်မှုနှင့်ပင်တိတ်မတူចောင်းစင်ရတယောက်လိုခက်အေးအေးပင်ထောင်မှုကြီးဥမျိုးထွန်းလက်ထက်ထူကြမှုမှာတင်းစားတရားဝင်ရခြင်းဖြစ်သည်ရခင်ကတင်းစားရသည်မှာစင်ရော်အကျင့်အဖန်လုံနိုင်၍ တခါတရံမှရခြင်းဖြစ်သည်သူတို့အဆောင်အတွက်အင်္ဂလိပ်လိုတစ်စောင်းဗမာလိုတစ်စောင်းရသည်လှုပ်သားပြည်သူနေစဉ်နှင့် Walking People Daily လို့ဖြစ်သည်လှုပ်သားပြည်သူနေစဉ်ကိုဆရာတော်ကအရင်ဆုံးဖတ်ပြီးကြံသောသူများကနောက်မှဖတ်ကြသည် Walking People ကိုတော့သူတို့နှစ်ယောက်သာဖတ်မိသူရှိသည်သတင်းစာဖတ်ပြီးတိုင်းသတင်းဦးသတင်းထူးများကိုဆရာတော်ကတင်းပေးတွင်ဝိုင်းထိုင်ဆွေးနွေးကြသည် 1986ခုနှစ်မှာတည်တင်းထူးတွေအတော်များသေးနည်းဟုဆိုရမလို့ရှိသည်အာနာယမြမဆိုရှယ်လမ်းစဉ်ပါတီနှင့်အစိုးရအတွက်တော့ကံမကောင်းသည့်နှစ်တစ်နှစ်ဟုဆိုရမည်ထင်သည်သူတို့ထောင်တဲရောက်ပြီးမကြခင်မှာပင်တက်မတော်မှအရှက်ငဲများဤနိုင်ငံတော်အကြီးအကဲများကိုလှုပ်ချမှုထွက်ပေါ်လာသည်ပိုကြီးအောင်ကြောင်မြင့်အမှုဟုလူသိများပါသည်ဤအမှုမှာယခုထိမပြတ်သေးစစ်ဆေးနေစဉ်စစ်ဆေးနေဆဲပင်ရှိသည် ပိုကြီးအောင်ကြမြင့်ဤရှိနေမှာတခင်စိုးကြီးအမှုကိုတာဝန်ယူခဲ့သောရှည်နေကြီးဦးကိုယူပင်ဖြစ်သည်ဟေးယခုအခါနောက်ထပ်လौ့ချန်မှုတစ်ခုပေါ်ပြန်ကြီးပြီဒီတဲ့ကြိမ်တွင်ကပါတီလိုက်မှဖြစ်သည်မြမဆိုရှယ်လစ်လမ်းစဉ်ပါတီဤအလဲအလှယ်အစင်ကောင်းဆောင်များကကြံ့ရွယ်သောလौ့ချန်မှုဖြစ်သည်ဦးမန်းငွေအောင်နှင့်ဦးမန်းဒါဝိတ်တို့ဤနိုင်ငံတော်အကြီးအကဲများလौ့ချန်မှုပင်ဖြစ်သည်မှိုင်းရာပြည့်အရေးခင်မတိုင်းမီအတွင်း ကျောင်းသားကောင်းဆောင်တယောက်ကိုလည်းဖမ်းမိထားသေးသည်ပြည်သူပြည်ချစ်ပါတီမှကိုတင်မောင်ဦးဖြစ်ပါသည်ကိုတင်မောင်ဦးမှာဥတ္တန်စာပနာကိစ္စမှာဆာ၍စက်တိုင်ဥဆောင်လာခဲ့သူဖြစ်သည်မာယာပြည်အရေးအခင်ကိုဆက်လက်ဥဆောင်ဖို့အလားတွင်အဖမ်းခံလိုက်ရခြင်းဖြစ်သည်သူ့ကိုနိုင်ငံတော်ပုံကန့်မှုနှင့်ဆွဲချက်တင်ထားသည်ဆိုခဲ့ပါအတိုင်းပြည်ရင်းတည်နှင့်တည်င်းဦးတည်င်းထူးများပေါ်ထွက်နေစဉ် နိုင်ငံတကာတွင်လည်းတင်းကျစ်တွေအလျံပဲဖြစ်နေသည်တရုတ်ပြည်သူသမ္မတနိုင်ငံတွင်ပထမဝန်ကြီးချုပ်ချူအင်းလိုင်းကွယ်လွန်သည်။နောက်တစ်နှစ်ပင်ကြာသေးမထင်ဥက္ကဋ္ဌကြီးမော်စီတုံးမှာကွယ်လွန်သွားသည်။မော်ကိုရိုင်းရွေးချယ်ပြီးခဲ့သည်ဆိုသောဝါကိုဖုန်းကမော်ကိုစက္ခန့်သည်သူကအလုအချမ်းစက္ခန့်တွင်ရောက်နေသောအိမ့်နိမ့်ဆန်တင့်ရှောင်းပင်ကိုပြန်တင်သည်လေးဦးကိုင်းနှင့်ပြက်တနာတတ်သည်လေးဦးကိုင်းဆိုသည်မှာဝမ်ဟုံဝင်း မတန်ချန်ချင်းကြမ်းချွင်းချောင်းနှင့်ရောင်ဝံရင်တို့ဖြစ်သည်။ဟွာနှင့်တိန်တို့ကအပေါစီရသည်၊လီဥကိုင်းထောင်တဲရောက်သွားသည်။သူတို့တို့တွင်မှာသတင်းစာကိုစောင့်ဖက်ရင်းရင်ခုန်နေရတော်သည်။ပြည်ရင်းပြည်ပသတင်းတွေကိုဆင်ရော်နှင့်အမြင်ချင်းဖလဲရသည်မှလည်းသူတို့အတွက်ပညာတိုးသည်။1996ဟာအစိုးရအတွက်တော့ကန့်ဆိုးတဲ့နှစ်ပဲ။ပြည်ရင်းသတင်းနှင့်ပတ်သက်၍ဆင်ရော်ဤမျက်ချက်စကား ကဗားနိုင်ငံရေးချိန်ခွင်ရှားကတော့1985ခုနှစ်မှာဗီယက်နမ်အပွဲနဲ့လက်ဝဲဘက်အရေးတားခဲ့တယ်။အခု1986မှာတော့လက်ယာဘက်ပြောင်းရောက်လိမ့်မယ်ထင်တယ်။ကဗားနိုင်ငံရေးနှင့်ပသက်ပြီးဆရာတော်ခမန်းလိုမမဆုံးသက်သေးမှပင်နောက်ထပ်ပြည်တနာတစ်ခုနှင့်တိုးပြရန်သည်ဗီယက်နမ်နှင့်ကမ်ဘောဒီးယားနှစ်ဆက်ကြက်တူရေးနှုတ်သီးဒေတာတွင်ဗီယက်နမ်တက်များနှင့်ကမ်ဘောဒီးယားတက်များအချင်းများကြသည် ထိုနာဝီယနတ်များကမ်ဘောဒီးယားမြို့တော်ဖနုံပင်သို့ဝင်လာတရုတ်ပြည်သူလွတ်မြောက်ရေးတပ်မတော်ကဗီယက်နမ်နေဆက်ကိုဖျက်ကျော်ဝင်ဤစ်စ်ပွဲကိုတရုတ်กองဆောင်ကြီးတိန်ရှောင်းပင်ကတင်ကန်းစာပီရေးစေဟုခေါ်လိုက်သည်ဤအခိုက်မှာပင်မိုးမိတ်ကိုဘာကာပါတက်တွေကဝင်တိုက်သည်နောက်တစ်ပတ်အကြာတွင်ဘာကာပါတက်ခွဲမှုရဲဘော်ချစ်တွန်းကိုအစိုးရမှဖမ်းမိသည်ရဲဘော်ချစ်တွန်းဤဌက်ပုံတည်င်းစာရဲပါလာသည် တကယ်ငငယ်လေး၂၀တသားပဲရှိလိမ့်မည်ဟုမှန်းဆရသည်။ထာမှုကြီးဥမျိုးထွန်းလက်ထက်နောက်ထပ်ထူကြမှုတစ်ခုမှာရခင်ကလောက်စီကံပိုင်းမတင်းကျက်တော်ခြင်းပင်ဖြစ်သည်။သူတို့တွေတစ္ဆောင်နှင့်တစ္ဆောင်အလေသွားလို့ရလာသည်။သုံးဆောင်ကចောင်းသားတွေသူတို့စီအလေသွားလို့ရတယ်လို့သူတို့လည်းသုံးဆောင်တို့သွားလေကြသည်။သူဘာသာပြန်နေသောလင်းနေဝါရအခြေခံများမှလည်းပြီးနေပြီဖြစ်ရာသုံးဆောင်တို့ပို့လိုက်သည်။ နေခင်တံပိချင်းတွင်သုံးဆောင်မှပင်နေလိုက်ပြီးဆွေနွေပွဲများပင်မကြာခဏဆိုသလိုလှုပ်လိုက်နိုင်သည်အလားတူပင်တစ္ဆောင်းမှမိတ်ဆွေများနှင့်လည်းအပြန့်အလ àn လဲကျပတ်ကြသည်ပလင်ကွင်အဖွဲမှကိုစိန်လင်းတို့လူစုသူတို့စီတို့လာလေကြသည်လိုသူတို့လည်းတစ္ဆောင်းတို့သွားလေသည်ဥလေဥမာကိုဥလေစီတို့နှင့်စကားပြောခွင့်ရသည်ထို့ထက်ဥထွန်းရင်ဥထွန်းဖေတို့နှင့်လည်းတွေ့ရသည် ဥထုံဖေမှာဥထုံရင်တို့အမှုရဲဖြစ်သည်ဥထုံရင်ပြောပြ၍ရှမ်းနီတမိုင်းချောင်းကိုအတော်အတန်ဒီခွင့်ရသည်အပြင်တွင်ကြံ့ရက်သောရှမ်းနီရဲဘော်တွေဘာကပါအရှိမြောက်ပိုင်းတို့ရောက်သွားသောဥထုံရင်ကပြောပြနေသည်သူမျက်နာမှာတိတ်မကလက်နက်ကင်တိုက်ပွဲတော့မလုဆီခြင်းဘူးကွာရှိပီးတာပြည်တွင်စစ်တာမရက်နိုင်လို့ဒုက္ခရောက်နေတာခက်တာကဒုမားကလည်းအထက်ရောက်နေတော့ဘလို့မှကလေးတွေကိုမထိနိုင်ဘူး တီလိုနှင့်ပြျော့ပြျော့ရွှင်ရွှင်ဖြင့်မင်းအချင်းတွေကုံမှန်းမတိကုံသွားရာအမှုအချို့လည်းပြီးသလောက်ပြီးသွားသည်ပလင်ခွင်အဖွဲအမှုပြီးသွားရာဥလီဥမာကိုအပါအဝင်တော်တော်များများတည့်ရည်တီလွတ်သွားသည်ဥလီစီကိုစိန်လင်းကိုမြင့်ဆွေကိုအီကျော်တို့သာကျန်ရစ်သည်သူတို့အုပ်စုမှာထောင်နှစ်နှစ်လာမတိကြသွားသည်ကိုစိန်လင်းလည်းမကြခင်ထောင်မှလွတ်သွားသည် သူတို့မိစေကိုလှတန်းလည်းဒီရပ်ပိုင်းအတွင်းထောင်းမလွတ်သွားသည်သူတို့အမှုမှာဦးလေးခင်မောင်တာကြံ့ရစ်သည်သူတို့အမှုလည်းတက်တီတွေကုန်သွားပြီရှောက်လေးချက်တင်းဖို့အစင်တင်ဖြစ်နေပြီဤမာတင်းအခန့်ရှေ့ဒီနေ့ရုံထုတ်တွင်သူတို့ရှောက်လေးချက်ဖက်ချာရမည်ဖြစ်သည်တို့အတွက်ညာကလေးကပင်စိတ်စောနေမိသည်နတ်ဖြန်ကတွင်ဆာရွက်မကြည့်ဘဲအလွတ်ဖတ်နိုင်ရန်ကြိုးရီထားသောရှောက်လေးချက်ကိုတစ်ခေါက်ပြန်ဖတ်သည် မင်းရဲ့ရောက်တော့လေတမ်းမဖွင့်မိမှာပင်အစောကြီးနိုးနေနှင့်သည်တို့အတွက်ရှောင်းလဲချက်ကိုနောက်တစ်ခေါက်ပြန်ဖက်သည်နောက်ဆုံးဖက်ခြင်းတမ်းဖွင့်သည်နှင့်간စီတာရေမိုးချိုပြီးအဝိအစားလေးကအဆင်သင့်ပြန်ထလိုက်သည်ထွန်စော်လေသူ့လိုပင်စိတ်ဆောနေဟန်ရှိသည်ရေမိုးချိုအဝိအစားလေးပြီးသည့်တိုင်ရှောင်းလဲချက်စာရွက်ကိုအထက်ထပ်ဖက်နေဆဲဖြစ်သည်ဒီနေ့ရှောင်းလဲချက်ကိုသူတို့၃ယောက်ဖက်ရမည်ဟုတာဝန်ခွဲထားသည် ပထမဆုံးဖျာမြည်သူကထွန်သောပြီးလျင်မြအောင်ဖတ်ဖျည်းသူကနောက်ဆုံးကြူရီထသောစာရွက်တွေကိုလည်းအပြင်းတို့တော်တော်များများထုတ်ထားသည်ယခုလောက်ဆိုရင်ចောင်းသားသူကြရင်ပြည့်နှံ့နေလောက်ပြီသူတို့အလုံးလဲနှမ်းတွင်ဗုတ်တလုတ်ကန်ယုံတို့လာကြလိမ့်မည်အဆင့်င့်လျင်နောက်တစ်ချိန်ចောင်းသားဆန်နာပြပွဲအတွက်ပင်အဆင့်င့်ဖြစ်ကောင်းဖြစ်လာနိုင်သည်မနက်ရှစ်နာရီလောက်ရောက်တော့ နေさんအပြင်ဘက်မှာစုစုညညအသံတွေကြားရသည်။တုံးဆောင်ကကြောင်သားတွေယုံးလာထုတ်ချင်းဖြစ်လီမည်။ခေါင်ထွန်းစော်အစင်တဲ့လှောက်တာကွ။တုံးဆောင်တော့လာခော့သွားပြီ။မကြခင်ဒုလာခေါ်တော့မယ်။သူ့စကားကြောင့်ထွန်းစော်လည်းဖက်လက်ဆာဆာရွက်ကိုချပြီးကုတင်ပေါ်မှာလူးလဲထလိုက်သည်။ထိုစဉ်ခိုက်မှပင်ထောင်ဘူဝမှာစုစုညညအသံတွေကိုကြားလိုက်ရသည်။နားထောင်ပြအသံတွေကြားနေတယ်။ဘူဝကထင်နေ ထွန်းစော်စကားမဆုံးတက်သေးမီမှာပင်သူပြေးထွက်လိုက်သည်ထွန်းစော်လည်းသူ့နောက်ကပြေးလိုက်လာသည်နှစ်ဆောင်ခေပောင်းမှာခေါင်းပြူကြည့်လိုက်တော့သုံးဆောင်ကကြောင်သားတွေတတုပ်ပြီးတတုပ်သူတို့အဆောင်ဘက်လှည့်ပြန်လာတာကိုတွေ့လိုက်ရသည်"ဘာဖြစ်တာလဲ"ကိုချစ်ထွန်းကသူ့ကိုလက်ပြသောသည်"ဘာမှတော့မဖြစ်""ဟေ့အောင်မောင်ချောင်းအချို့အချောင်းပြောအောင်กว่าဘာဖြစ်တာရော"သူကအတန်မြင့်ပြောလိုက်တော့မောင်ချောင်းကရှေ့ဆက်မသွားပဲ นิสารอวินเกเป้าရှေ့ရပ်ပြီးသူ့ကိုရှင်းပြသည်ကျွန်တော်တို့ကိုလက်ထိတ်ခတ်လို့ဗျာဒါကြောင့်မို့ရုံးမထွက်ပဲပြန်လှည့်လာတာသူတို့နှစ်ယောက်သူနှင်းทွန်းสรအေးပေါ်အစီအွေထိုင်ရတော့သည်မင်းဘယ်လိုထင်လဲด๊อกช็อตဒီအတိုင်းထုတ်လာပြီးဒီနေ့မှာလက်ထိတ်ခတ်တယ်ဆိုတော့ဒါတသက်ညစ်တာပဲဗျာအเจ้าတစ်ခုခုတော့ရှိလိမ့်မယ်ทွန်းสรစကားကိုသူစဉ်းစားပြီးตุ่ยๆဆတ်ๆပြောရသည်ဒီနေ့ด๊อกช็อตလဲချက်တင်ရမယ်ရဲกว่า အပြင်ဘက်ဗုတ်တလုတ်ကန်ရုံမှလေးចောင်းသားတော်တော်များများရောက်နေကြပြီထင်တယ်။ဒါကိုသူတို့စိုးရိမ်ပြီးယုံမထွက်ဖြစ်အောင်တမင်လှတာဖြစ်လောက်တယ်။သူ့စကားမဆုံးတက်သေးခင်မှာပင်တာဝင်ကြဝါတာရောက်လာသည်။ခမည်းတော်နှစ်ယောက်ယုံထွက်မယ်တဲ့။ထောင်ပူးဝယုံခန့်တို့သူတို့နှစ်ယောက်လိုက်သွားကြသည်။ယုံခန့်တဲ့တွင်ထ ాము ကြီးဥမျိုးထွန်းရှိနေသည်။တရလိုဒုရဲ့အုပ်ဥအောင်တင်ကိုလည်းတွေ့ရသည်။ သေးတာတော်တော်များများကိုလေဘူဝတဲတွင်တွေ့ရသည်ခရီးရောက်မဆိုင်ဆိုသလိုပင်သူကဥအောင်တင်ကိုမိလိုက်သည်ဘလို့ဖြစ်တာလဲဥအောင်တင်ရာဒီအတိုင်းပဲပုံမှန်ရုံးထုံနေရတာကအခုမှဘလို့ဖြစ်တာလဲတကယ်တော့အစကတည်းကလက်ထိတ်ခက်ရုံးထုပ်ရမှာဗျ s ចောင်းသားတွေပဲလေဆိုပြီးကျွန်တော်တို့ကညာလိုက်တာအခုတော့အထက်ကလက်ထိတ်ခက်ရုံးထုပ်ရမယ်လို့ညွှန်ကြားလာတယ်လေအမှုကလည်းပြီးကံညီပြီးကိုဒါပါပဲဗျာ တခြားပါရွေချက်မှမရှိပါဘူး။ဦးအောင်ထင်းဤစကားအသွါအလာကိုကြည့်ပြီးသူတို့ဤရွေချက်ကိုမှန်းဆနိုင်ပါသည်။ယုံတော်တွင်ရှောက်လဲချက်မဖတ်စီလိုခြင်းဖြစ်လေမီ။ဒီတွင်သူတို့ဘက်မှစဉ်းစားဖို့ရှိလာသည်။လက်ထိတ်အခက်မခံဘဲယုံမထွက်ဘဲနေမီလား။ဒါမှမဟုတ်လက်ထိတ်နှင့်ထွက်ပြီးရှောက်လဲချက်ဖတ်ကြမီလား။အခုကျွန်တော်တို့လာတာခမည်းတော်နှစ်ယောက်ကိုယုံထုတ်ဖို့လာခေါ်တာ။ဘလို့လဲထွက်มาလား။ ဦးအောင်တင်ကသူတို့လာရင်းရှိရဲချက်ကိုပြောပြသည်သူဘကလည်းចောင်းသားအម ياز ុសែនណានេះမសែនជីញគឺទបោថាကိုပြောင်းបេះភွင့်ပြောလိုက်သည်ចောင်းသားរីកាយុំမထွက်ဘူးလို့សំភិតថារ៉ាលេကျွန်တော်တို့២ယောက်ទេឈ្នត់ថွက်លូမកោមုទេនឌីរော့ကျွန်တော်တို့អញ្ចិនចិញបឋមញីចិនទេដែរកោងពីលេដាក់ភិញវិញលេကျွန်တော်တို့ပြောင်းអមេយុំជែងក៏ធំសែនအតៃយ៉ាម៉န်ជីតបက်ខွာឆេងလိုက်តាបော အဲ و, ့ဒီအချင်းရောက်ရင်တော့ရုံထွက်မထွက်ခမည်းတော်ဆုံးဖြတ်ပြီးလောက်ပါပြီနော်။ဥအောင်ဒင်းွင့်ရဲတွေပြန်သွားသည်။သူတို့ကြီးကြံတော့မှထောက်မှုကြီးဦးမျိုးထွန်းကိုခွင့်တောင်းရသည်။ကျွန်တော်တို့တုံးဆောင်ကចောင်းသားတွေနဲ့ញှိနေတယ်။အဲ့ဒါကျွန်တော်တို့녀ယောက်ကိုတုံးဆောင်သွားခွင့်ပြုစေခြင်းပါ रे ။သွားပါသွားပါခွင့်ပြုတယ်။ပြည်လည်အောင်လဲញှိစေခြင်းပါ रे ကွာ။ထောက်မှုကြီးကစိတ်ပါလက်ပါခွင့်ပြုသည်။ ပါတာတယောက်ကိုခေါ်ပြီးကျွန်တော်တို့နှစ်ယောက်ကိုတုံးဆောင်သူလိုက်ပို့စီသည်တုံးဆောင်မရောက်ခင်လမ်းမှာပင်ထွန်းစော်နှင့်သူကြိုတင်စည်းဝါးကြ ाइ ထားရသည်မင်းဘလို့ဆုံးဖြတ်မလဲထွန်းစော်ဘာကိုလဲလက်ထိတ်အခက်မခံပဲယုံမထွက်ပဲနေမလားဒါမှမဟုတ်လက်ထိတ်အခက်ခံပြီးရှောက်လဲကြတယ်မလားចောင်းသားအများစုဆန္နာအတိုင်းပဲတကယ်လို့ចောင်းသားတွေကယုံမထွက်ဘူးဆိုရင်သူတို့တဘောအတိုင်းပဲပေါ့တခွတ်တော့စဉ်းစားနော် တရားရုံးမှာလူတိရှင်ချရှောက်လဲချက်ဖက် जा ခွင်ကိုတော့ဒုစွန့်လို့ရလိမ့်မယ်အစိုးရကလည်းဒါမျိုးဖြစ်စေချင်ဟန်တူတယ်။ဒီအကြောင်းတွေကိုခမည်းတော်ចောင်းသားတွေကိုရှင်းပြပေါ့။ဆုံဖြက်ချက်ကတော့သူတို့တော်ပဲ။ဒီလိုနဲ့သုံးဆောင်သူရောက်သွားသည်။အဆောင်တဲဝင်လိုက်သည်နှင့်ចောင်းသားအလုံးသူတို့နာရောက်လာသည်။ယုံထွက်မထွက်ကိစ္စအတိုင်းပြန်ရအောင်ကျွန်တော်တို့လာတာ။အကိုင်းအချိန်ရှိတော့အစီအွေဆကြရအောင်။ เจ้าသားတစ်ယောက်ကအထင်ကြီးကြီးနဲ့ဆော့အော်လိုက်သည်။"ไก๋ๆတောင်ရတဲ့ရောက်နေတဲ့သူတွေရောအိတ်နေတဲ့หมောင်တွေရောอีป่าနေတဲ့แบ้တွေရောမင်းတို့အလုပ်တွေအ мян ဆုံးဖြတ်အစီအဝေးဆမယ်။"သူတို့အလုံးအဆောင်တွေတွင်ဝိုင်းထိုင်လိုက်ကြသည်။လူส่งทีနှင့်မြအောင်ကသူ့ကိုလှမ်းပြောသည်"ไก๋คุณอวินခမ ्यास ပြော"သူအလုံးကိုတစ်ချက်ဝေးဝိုက်ကြည့်ပြီးစကားဆပြောလိုက်သည်"ကျွန်တော်တို့စဉ်းစားရွေးချယ်ရမှာနှစ်ချက်ရှိလိမ့်မယ်ထင်တယ်ဗျ" နံပါတ်၁ကလက်ထိတ်အခက်မခံဘဲယုံမထွက်ဘဲနေဖို့နံပါတ်၂ကလက်ထိတ်အခက်ခံပြီးចောင်းသားပြ eraient ရှိမှလျှောက်လဲချက်ဖတ်ကြဖို့နှခုတွေကတခုတော့យွေးရလိမ့်မယ်ကျွန်တော်တို့បာយွေးចាំလဲទូសកាမဆုံးតက်သေးမှវិញចောင်းသားတွေကတယောက်តបဝိုင်းပြោច जाती ជុកក៏အဲ့ဒီအောင်တင်းဆိုတဲ့កောင်မျက်ណាကိုជីកကိုမជីកကျင်တော်ဘူးဗျာមោមိတ်តាចော်ဝင်းဤအတန်းဟုတ်တယ်ဒီကောင်းမျက်ណាမြင်နေရရင်ណောက်မှုတိုးလိမ့်မယ် တန်ငူသားမင်းဆက်ဤအတန်လက်ထိတ်ကြီးနေတော့ရုံးမထွက်ခြင်းဘူးကွာအောက်တယ်ထွန်းအောင်ထွန်းအောင်ညီအကိုနှစ်ယောက်ထဲမှအကိုဖြစ်သူထွန်းအောင်ဤအတန်သူကရုံးထက်တိုင်းသူကမလေးလာတွေ့နေကြចောင်းသားတွေမှာစိတ်လှုပ်ရှားမှုကြောင့်ဒေါသဖြစ်နေကြဟန်တူသည်သူတက်နိုင်သလောက်အတန်ကိုထိမ့်ပြီးဤဤစီစီစိမ်းပြဖို့စူးစမ်းသည်တခြားလုံးဒီအတိုင်ရုံးထွက်လာပြီးမှအခုမှကောက်ခါငင်ကလက်ထိတ်ခတ်တာ အကြောင်းတစ်ခုတော့ရှိလိမ့်မယ်ထင်တယ်ပြီးတော့ဒီနေ့ဟာကျွန်တော်တို့ရှောက်လဲချက်တင်ရမယ်နေဒါအာမန်ကြုံကြိုက်တဲ့တိုက်ဆိုင်မှုမဖြစ်နိုင်ဘူးဟုတ်တယ်ဒီအချက်ကိုစဉ်းစားသင့်တယ်ကိုချစ်ထွန်းကသူ့စကားကိုထောက်ခံသည်သူနည်းနည်းအတက်လာသည်ចောင်းသားတွေမျက်နှာကိုလိုက်ကြည့်မိသည်ဒီမှာတွင်မော်လမြိုင်တွင်သားအောင်နိုင်ကသူ့အမြင်ကိုထောက်ပြောသည်သူ့အတန်ကတုံတုံရင်းရင်းစိတ်လှုပ်ရှားမှုကိုမနေထိနိုင်ရမှန်းသိတာသည် ခုမှလက်ထိတ်ခက်ခန့်ပြီးရုံထွက်မဲဆိုရင်ဟိုခွေးမသားအောင်တင်ကိုအရှုံးပေးရရောက်လိမ့်မယ်ဗျကျုပ်ကတော့ဘာပဲဖြစ်ဖြစ်ရုံမထွက်ချင်းဘူးကိုအာဝင်းတို့ဖက်ကြမယ်ရှောက်လဲချက်ဆိုတာလေចောင်းသားတို့じゃပြန်တယ်တော့ပြက်နေပြီပဲတရားရုံမှာမဖက်ရလေသိကိစားရှိမယ်မထင်ပါဘူးဟုတ်တယ်ဗျကျွန်တော်တို့လည်းရုံမထွက်ချင်းဘူးအလုံးလောက်ကရုံမထွက်ချင်းကြောင့်အဆို့ပြူကြသည် gain ရုံထွက်ချင်းတဲ့သူရှိလားထွန်းစော်ကអော်လိုက်သည် သူကိုချစ်ထွန်းမျက်နာကိုလှမ်းကြည့်သည်ကိုချစ်ထွန်းကမတိမတာခေါင်းယမ်းပြသည်"ကဲဘာသူမှမရှိရင်ရုံးမထွက်ဘူးဒါကအတီးပြုတ်မယ်"ထွန်းစော်စကားဆုံးသည်နှင့်လက်ခုပ်တန်းတွေဆူပွက်သွားတော့သည်"ကျွန်တော်တို့ရဲ့၁၉စအမှုရော"မြအောင်ကမျက်နှာငယ်လေးနှင့်အားလုံးမျက်နာကိုကြည့်ပြီးမြလိုက်သည်"တရားသူကြီးကဒီအဖွဲ့ပဲမထူးပါဘူးဒီအမှုလေခမည်းတော်ထွက်မနေကြနဲ့မဟုတ်ဘူးကွာ" ငါနဲ့ကိုအောင်ဝင်းကခိစားမရှိဘူး။မောင်ထူးကရှိသေးတယ်။မောင်ထူးကိုအမှုကြီးမသွားစေချင်ဘူး။မြအောင်ကမောင်ထူးမျက်နှာကိုငေးရင်းအားလုံးကိုတောင်းပန်သည်။မောင်ထူးမျက်နှာမှာစီးရွက်လောက်သာရှိတော့သည်။နောက်ဆုံးသူကပင်ဝင်၍အဆုံးအဖြတ်ပေးလိုက်သည်။"ကဲဒီလိုလုပ်မောင်ထူးတော့ရုံးထပ်ပါစေ။မြအောင်လည်းကျွန်တော်ကမထွက်ဘူး။ဒါဆိုရင်တော့ချိန်နဲ့မလား။ချိန်နဲ့တယ်ချိန်နဲ့တယ်"လက်ခုပ်တမ်းတွေညှန့်သွားပြန်သည်။ ဒီလိုနဲ့သူတို့ညှိနှိုင်းဆွေးနွေးပွဲမှာအောင်မြင်စွာနှိအဆုံးသတ်သွားနိုင်ခဲ့သည်ထိုနေ့နေ့လယ်တွင်ထွန်းစောအင်ကရောသူအင်ကပါထာဝင်စားလာသည်ထွန်းစောအင်ကသူအမလာသည်သူအင်ကမူသူရောက်ပါနှင့်မုံရွာမှဦးလေးတို့လာသည်သူတို့နှစ်အိမ်လုံးကပြော့ပြသည်များအယထိုနေ့ကចောင်းသားတွေအများကြီးလာသည်ဟုသိရသည်ចောင်းတွေမွန့်သေးသည့်တိုင်မန္တလေးမြို့ပေါ်မှចောင်းသားတွေတမက နေကအကြောင်းသားတွေပါလာကြပြီပုံရှိသည်ထိုနေကသူတို့ဖက် जा မြှောက်လဲချက်ကိုနေတော်တော်များများတို့ပါပို့ထားသည်မဟုတ်ပါလောတော်တော်နှင့်သူတို့အုပ်စုရုံထွက်မလာတော့မှစုစုညံ့ညံ့နှင့်ပြန်သွားကြသည်ဟုတည်ရသည်ငါတော့တခါတည်းကိုစူပြီးလို့ထင်တာကွာတော်သေးတယ်လူကြီးတွေပါလာတော့ဝိုင်းထိန်ကြလို့လူစုကွဲသွားတာရောက်ဖကသူကြုံခဲ့ရသည်ကိုပြန်ပြောပြသည်နေပါအောင်မင်းတို့ကဘာဖြစ်လို့ရုံမထွက်ဖြစ်တာလဲ သူကအဖြစ်အပျက်တွေကိုပြောပြရသည်။ចောင်းတာတူဤဆန္နာအယယုံမထွက်တာဟုအချင်းချင်းပြောလိုက်သည်။အေးကွာမင်းတို့ရေးထားတဲ့ရှောက်လေးချက်မဖက်ရတာတော့နာတာပေါ့။သူတို့နှစ်ယောက်ပြောနေဆိုနေကြသည်ကိုနားထောင်ရင်းဥလီကသူ့မျက်နှာကိုငေးကြည့်နေသည်။ဘာတခွန်းမှတော့ဝင်မပြော။ယုံမာတော့ကတော့ဥလီမျက်ရည်ကျသည်ကိုသူမြင်ရသည်ဟုရောက်ဖပစ်သူကတတုတ်ကက်ပြောသည်။"သူမဘလို့မှအせいမကောင်းနိုင်" ဦးလေးကိုဘလို့အားပေးနှစ်သိမ့်ရမည်မသိဖြစ်နေသည်ဦးလေးပြန်မန်းပါ रे ဗျာလာမနေပါနဲ့အိမ်မှာပဲနားနားနေနေပါကျွန်တော်လွတ်တော့ပြန်တွေ့မှာပေါ့မင်းကဘယ်တော့လွတ်မှာလဲပြောတော့သူ့မှာဖြေစရာမရှိဦးလေးကပင်သူ့ကိုပြန်အားပေးနေရသည်ရပါတယ်ကွာငါចាំမှာပါလေလာမှာပေါ့နေအောင်กว่าမင်းကိုအရေးကြီးတဲ့သတင်းတခုပြောရအောင်မေးရောက်ဖားကသူ့ကိုတိုးတိုးကပ်ပြောသည် မင်းတငယ်ချင်းမောင်မောင်သင်လဲအဖန့်ခံရတယ်။သူ့ညီဝမ်းကွဲမောင်မောင်လေးလဲပါတယ်။ပြီးတော့မင်းတို့စီကြောင်းကကြောင်းသားလေးနှစ်ယောက်လဲပါသွားတယ်လို့ကြားတာပဲ။စိတ်ထဲကထင့်သွားသည်။ဘလို့ဖြစ်တာပါလိ။ဘလို့ဖြစ်တာလဲဗျ။ပြက်တနာကကြော်ဝင်းကစတာကွာ။ကြော်ဝင်းဤအဖေနှစ်အမေဆင်ရဖြစ်တင်ကြောင်းမှာဆင်ရကြီးနှစ်ဆင်ရမကြီးတို့မှာသူရောက်ပါဤဆင်ရရင်တို့နှစ်အမျှရောက်ပါကကြော်ဝင်းကိုကောင်းကောင်းတည်နေသည် ဒီကောင်ကစာရွက်တွေသူ့ညီဝမ်းကွဲနဲ့မမောင်တင်စီပို့လိုက်တာတဲ့မမောင်တင်ကစီချောင်းကကောင်လေးတွေကိုပြကောင်လေးတွေကတက်ကသူထဲမှာဝေးရင်အဖမ်းခံရရလို့ကြားတာပဲဟိုကောင်ကြုံဝင်းကတော့လိပြေးသွားပြီသူရောက်ဖကသူကြားသည်။ကိုပြပြေစုံစုံပြောပြနေသည်မင်းတို့စီချောင်းကတင့်လွင်ဆိုလားကွာတက်ကသူထဲမှာစာရွက်တွေဝေးနေတာကိုလမ်းစဉ်လူငယ်တွေကသက်ခိုးဆိုပြီးဝိုင်းရိုက်တာတဲ့အဲ့ဒါအတော်နာသွားတယ်ကြတယ် နောက်မှသူအတော်ကြီးတယောက် ਨੇ တွေ့တော့မှတက်တာသွားတာတဲ့။ကြားရတော့သူစိတ်ထဲထောင်းကနေဒေါသထွက်သွားသည်။ထုံညညမှာပင်ခင်ရခင်ချောင်းဝါတာလေးတွေနဲ့တင့်လွင်တို့အကြောင်းစုံစမ်းရသည်။တွေ့ဖက်ထောင်းကိုမရောက်သေးတာတော့သိကြသည်။ထောင်းမကြီးမှရောက်နေတာဖြစ်ချင်းဖြစ်ပြီးဒါမှမဟုတ်ကျုံထောင်းထောင်းလင်းရေးမှလည်းရှိကောင်းရှိနိုင်သည်။နောက်တနေ့ရောက်တော့မှဝါတာလေးတွေကသူတို့အကြောင်းတင်ပြပါသည်။ သူတိုーーーーーー့အမှーーーんんーーုတွーーーーーေမှーーーーーーာစွစုပေーーーါင်း900ဟုတည်ရသည်တင်လွင်ကြည်လင်းသူတို့မှာစေးတက်ကတူမှနှစ်ယောက်နောက်မှောင်မှောင်သည်သူကဟောက်စာခြင်းဖြစ်နေပြီသူညီဝံခွဲမှောင်မှောင်လေးသူကကြည်တီအိုင်းမားနှင့်နောက်ဆုံးတစ်ယောက်မှာရန်ကုန်ပညာရေးတက်ကတူမှကျော်ဤနောက်ဆုံးတစ်ယောက်ကိုသူမတိကျော်ဝင်းဤညီဆိုတာဖြစ်လိမ့်မည်ခေါင်းတွင်တန်ရရထားသောတင်လင်းကိုထောင်စီယုံတင်ထားသည်ဟုတည်ရသည် ကျန်လေ <interface> းယောက <gines> ်မ <shared> no ူဒစ်တိုင်နှင့်လေးတိုင်တွင်ခွဲထုတ်ထားသည်ဟုဆိုသည်။ဒီအတိုင်းဆိုထောင်တဲတွင်ចောင်းသားမျိုးဆက်ပြတ်တော်မီမဟုတ်။ပထမ1985တပေးမှចောင်းသားများနောက်1986မှာသူတို့အခုမောင်မောင်တင်တို့တင့်လွင်တို့အုပ်စုလာတော်မီ။바ပဲဖြစ်ဖြစ်အကောင့်ထဲမှအစိုးဟုပြောနိုင်သည်မှာထောင်တဲတွင်လူဆုံလာပြီးဖြည့်၍ពុយ၍ပင်ပြောစရာကောင်းပြီယော်မီ။ဒီလိုနဲ့ရမန်ကြီးနှစ်ပတ်ပြေကံဤဖြစ်သွားသည် ယုံမထွက်ခင်နှစ်ရက်အလိုတွင်သုံးဆောင်မှနှစ်ယောက်နှင့်နှစ်ဆောင်မှသူစုစုပေါင်း၃ယောက်ကိုဘူးဝါယုံကခေါ်လိုက်သည်သုံးဆောင်မှနှစ်ယောက်မှအောင်းနိုင်နှင့်မြအောင်ဖြစ်သည်ယုံကံထဲတွင်ထာမှုကြီးနှင့်ဥအောင်ဒင်းကသူတို့ကိုစောင့်နေသည်ဥအောင်ဒင်းကသူတို့ကိုမြင်သည့်နှင့်လက်ထိတ်ကိုမြောက်ပြရင်းမထီတထီပြုံးရင်းမြည်သည်"ကဲဘလို့လဲယုံထွက်မလား"မထွက်ဘူးအောင်းနိုင်အဖေကခက်ပြက်ပြက် အတူပါလာသူမြအောင်ကိုဥအောင်တင်ကဆက်မီသည်။မောင်ရင်ကအတူတူပဲ။ခမည်းတော်ကသူတို့ဆက်မီပြန်သည်။ဥအောင်တင်မျက်နှာကိုမကြိုက်၍သူကခက်ထစ်ထပြလိုက်သည်။မီးဖို့လူသေးလားဗျ။ကောင်းပြီလေ။ဒါဖြစ်ရင်လေမျက်껙မှာပဲစီရင်ချက်ချရမှာပေါ့။နေအောင်ပြဥအောင်တင်ကျွန်တော်ပြောစရာရှိသေးတယ်။ဆက်ကုစားအမှုမှာမောင်ထူးထွက်မယ်။ကျွန်တော်တို့နှစ်ယောက်ကတော့မထွက်ဘူး။အဲ့ဒါပြောပေးပါ။ ဦးအောင်တင်ကခေါင်းငိမ့်ပြသည်တရေအိတ်ပြားကြီးကိုဆွဲပြီးမြောက်ကြမြောက်ကြနှင့်ထွက်သွားသည်အဆောင်အပြန်လန်းတွင်အောင်နိုင်ကကြိတ်မနိုင်ခင်မရပြောနေသည်ရိုက်ချင်လိုက်တာဗျလက်ကိုရားနေတာပဲလှွတ်ထားလိုက်ပါကွာအယူပါထိုနေညဏ်တွေတွင်เจ้าသားမိပါတော်တော်များများသူတို့သားသမီးတွေကိုလာတွေ့သည်ငိုကြရီကြတဲ့တွင်ဘူဝစီမှကြားနေရသည်မိပါများကိုလှုပ်ပြီးเจ้าသားတွေကိုစည်းရုံးနေဟန်တူပါသည် နောက်တနေ့တွင်ယုံလာထုတ်သည်ဒီနေ့မှပဲအပိတဆီရင်ချက်ချမည်ဟုတည်ရသည်တကယ်ယုံထုတ်မည်နေရောက်တော့ចောင်းသားဆက်ရောက်ပဲပါသွားသည်မိဘအမျိုးကိုမလွန်ဆန်နိုင်၍ယုံထွက်လိုက်ရခြင်းဖြစ်ပါလိမ့်မည်ထိုနေ့ယုံစင်ချိန်ထ í ယုံထွက်တော်ဆက်ရောက်ပြတ်မှာလာပါလွတ်သွားပြီဟုကြရသည်တံပိတ်ခန်းန í ရောက်တော့မှသူတို့အလုံးကိုဘူးဝါယုံမှခေါ်လိုက်သည်ဘူးတဲ့တွင်ကလူစုံတက်ဆုံးပြီးအသည့်ရောက်လာတော့ထောင်းပိုင်ကြီးနှင့် ထောင်ပိုင်တုံးပွင့်ရှိသည်တွေ့ဖက်ထောင်တာဝန်ခံထာမူကြီးဥမျိုးထွန်းလည်းရှိသည်ကြိုင်လူဆောင်ယင်ကလေးတွေကိုစီရင်ချက်ဖက်ပြလိုက်ပါထောင်ပိုင်ကြီးစကားအဆုံးတွင်ဥမျိုးထွန်းကစီရင်ချက်ကိုဖက်ပြသည်အာဝင်းမြအောင်တုံးနှစ်ခွဲတရားမဝင်အစုအဝေး6လပြည်သူပိုင်ပြည်စီဖြစ်စီမှုတစ်နှစ်လက်နက်မှုနှစ်နှစ်စုစုပေါင်း3နှစ်6လထွန်းစော်မင်းစိန်ဝင်းထိန်တစ်နှစ်ခွဲ တရားမဝင်အစုအဝေး6လပြည်သူပိုင်ပစ္စည်းဖြက်ဆီးမှုတနည်းစုစုပေါင်းတနည်း6လကျန်တဲ့သူအလုံး6လတရားမဝင်အစုအဝေး6လစုစုပေါင်း6လအမှုကပြီးဆုံးသွားပြီထောင်ပိုင်ကြီးကမျက်နာအိုအိုဖြင့်စက်ပြောနေသည်ငါတို့မှလည်းတားသမီးတွေရှိတော့ကိုကျင်းစားပါရယ်အန်ကက်အနီနဲ့တားတို့ကိုမေတ္တာရက်ခံကျင်တာကနှစ်ချက်သေးပါတစ်ထွက်မပြေးပါနဲ့နှင့်မစုပါနဲ့ဒါပါပဲ ကြံနာကြိုက်သလိုနေပါ။စာဖက်ခြင်းနဲ့စအောင်ရှိရင်လဲတွင်ပါ။ဒုဒရီပဋ္ဌာန်ဆက်ရှိလို့送ကြရတာ။ပြျော့ပြျော့ရှင်ရှင်နဲ့ပဲလမ်းခွဲကြမှာလေ။ထောင်းပိုင်ကြီးဤမျက်နာမှာတကဲ့ကိုစိတ်မကောင်းတိဟန်ပေါ်နေသည်။ထောင်းပိုင်ကြီးဤစေတနာကိုနားလေ၍သူတောင်းသည့်နှစ်ချက်လုံးဂတိပေးလိုက်ပါသည်။စိတ်ချပါ။အံကဲ့တောင်းတဲ့နှစ်ချက်လုံးကျွန်တော်တို့ဂတိပေးပါရဲ။အံကဲ့ကိုလည်းကျေစုတင်ပါရဲ။ဤွယ်တာဓုတာဓုတာဓု ထောင်ပိုင်ကြီးနှင့်အဖွဲပြန့်သွားတော့ဒီနေ့လွတ်မြေចောင်းသားတွေကိုသူတို့နှုတ်ဆက်ကြသည်သူတို့ငါးယောက်မှလွဲ၍ចောင်းသားအလုံးလွတ်ကြမည်ဖြစ်သည်ခွဲခွာရမည်သူတွေကလည်းစိတ်မကောင်းကြင်ရိတ်ခဲမည်သူများကလည်းစိတ်မကောင်းဒီလိုနှင့်ထိုနေကထောင်ပိတ်နောက်ကြရတော့သည်ထိုနေကထောင်ပိတ်နောက်ကြရုံများမကသူမှတော်တော်နှင့်အိမ်မပျော်ဘလူကဘလူအကြောင်းတိုက်ဆိုင်သွားသည်မတည်ကြိုးစားမပြောင်းနေသည့်ကြားမှအီးကိုလှိုက်လှိုက်လဲလဲတတိယနေမိသည် တီလိုနှင့်သကောင်ရံကြော်သွားသည်အိပ်ပျော်ခြင်းကသူ့စီရောက်မလာသည်မတတ်နိုင်ဂဒင်တန်းနှစ်တန်းကြာခားလေကောင်းစင်ကြံတွင်လန်းရှောင်းနေမိသည်တဖြည်းဖြည်းညောင်းလာရင်တော့အိပ်ပျော်ကောင်းပါရဲ့တနေ့ဤတာကြော်သွားသည်မျိုးလုံးတွေကကြောင်းနေစေအီးကိုစုစုနေနေတတိယနေစေဘာယာတန်းကိုကြော်ပြီးအရှိမြောက်စုစုသောအတိတ်ပဲမေးငင်းနေမိသည်ကောင်းကင်တစ်ခုလုံးမဲမှောင်နေသည် လာမင်းကြီးကိုမစုံနှိကျေယောင်လေးပင်မတွေ့ရ။လကွေညာဖြစ်ဟန်တူသည်။အကယ်၍သာလရောင်ွှင်ပြည့်ညာတညာဖြစ်မည်ဆိုရင်တော့မန္တလေးတောင်ကြီးကိုစီးမြင်နေရပေလိမ့်မည်။တီတမောတို့လှေကဒစ်တွေရေတွက်ရင်ပြိတက်ခဲကြသည့်များကိုတတိယနေမိပြန်သည်။ပြီးတော့တောင်ကြီးကုတ္တောဘုရားရှိသည်။ကြောက်တော်ကြီးဘုရားရှိသည်။တခွသောဘုရားပွဲတော်တို့ပြန်ရောက်သွားသည်လို့ရှိသည်။ ยีซาอิအမိကိုยีပေတော်ကိမ့်မုံဆိုင်လီနောက်ပွဲစီတမ်းမှမုံပေါင်းနှင့်အကျော်ပီမြင့်ယုတ်စင်းယုတ်တွေနှင့်ရဟတ်ကြီးထို့နောက်ရေမှန်းတပင်နှစ်ပါးသောအရေးအရာအယုတ်တွေမှာပန်းဆက်ချမှန်ပြောင်းလှဲ့လိုက်သည်လူဖြက်ခနေဖြက်ခနေဆီယာအိတ်မပြောဘူးလားပါကြာတယောက်ဤအမိကြောင့်မန္တလေးတောင်ကြီးတို့ထွက်ပြေးနေမိတော်လေပြာမှာထောင်နေသူဝုံးကနေပြန်ပြုတ်ကြသွားသည်အေးပြအိတ်လို့မရဘူးလန်းလျှောက်လိုက်အောင်မေ အချက်ပြလမ်းဆက်ရှောင်ရသည်သိအကြကြီးလမ်းရှောင်လို့လည်းမရတခုသောပတင်းပေါဘေးတွင်ရက်ရင်အနောက်ဆူဆူသို့မျောကြည့်နေမိပြန်သည်ကောင်းကင်ကြီးကကဗလာနဲ့ခြုံလှန်းထားစေမမြင်ရတော့မှောင်တဲသို့စိတ်ကူးဖြင့်ထွက်ပြေးနေမိပြန်သည်သူယခုရောက်ရှိနေသောနေရာမှအနောက်ဆူဆူသို့တက်တဲသွားရင်းဧယာဝတီမြစ်ကြီးနှင့်ဝင်တိုးမိပါလိမ့်မည်ဧယာဝတီဤတစ်ဖက်ကမ်းမှမင်းဝင်တောင်းယူက ပြငိမ့်သောအိန္ဒီယေဖြင့်သူကိုလက်ရက်ခေါ်နေသလိုရှိသည်အေယာဝဒီကိုဖြတ်မင်းဝင်တောင်ပေါ်ပြေးတက်ပြီးတောင်ပတ်ဆုစုတို့အပြေးနှင်လိုက်သည်သူတော်စင်များဂင်အောင်းဆန်ပေရာသခိုင်းတောင်ယူကာသူအတွက်လွမ်းစရာပင်ကောင်းနေတော်သည်ပဒေမြားစေတီဥမင်50ဥမင်30ပြီးတော့ဆွံ့ဥပုံညာရှင်သူတို့နှစ်ယောက်သွားခဲ့လာခဲ့လေခဲ့ပတ်ခဲ့တဲ့နေရာများတွင်သူတို့ခြေရာတွေမှလက်လက်ဆက်ဆက်ပင်ရှိနေပါလေဦးမည် တို့တိုင်သူတို့နှစ်ယောက်ကတဏှာစီဝေးနေကြပေပြီ။သူရဲ့အေကဟိုရှန်းတောင်တန်းတဏှာသူကမြေပြင်ချိုင်ဝမ်မန္တလေးမှအမှောင်ရိပ်ပြောမည်သာပြောရသည်။ယခုအခါအေတရာမိမျိုးတွင်ရှိကောင်းမှရှိပါတော့မည်။အေတို့ဟောက်စာခြင်းပင်ပြီးလောက်ပြီ။အခုလောက်ဆိုအလွန်နေလောက်ရောပေါ။သူပဒင်းပေါကွာခွာလိုက်သည်။သခိုင်းတောင်ကိုမနေတန်ရောစဉ်ပြန်လိုက်ရသည်။ စကိုင်းကသူတို့ဘွားဤအမတ်တရားတွေမြားလွန်းလာသည်သူတစီဘာမှမတတ်နိုင်တော့ပြီဖုံးကားကြီးချသွားလေပြီပွေလေပြီးသွားပြီလွမ်းယုံမှလွဲ၍ဘာမှမတတ်နိုင်တော့လူကသာအဆောင်ထဲလမ်းလျှောက်နေရတော့လေသူစိတ်ကဧရာဝတီကိုလက်ပြကူနေသည်တကယ်တော့လက်ပြကူသည်မဟုတ်စိတ်ပြကူခြင်းသာဖြစ်လေမည်ဧရာဝတီမြေကမ်းနှပ်ဖူးတည်းနေရမကွေးမြသလွန်ရောက်တော့ဆက်မသွားနိုင် မကွေခရီးကသူတို့နှစ်ယောက်အတွက်နောက်ဆုံးခရီးပစ်လေမည်။ထို nya ကမိုးလင်းကန်နီမှာသူ့အိတ်ပြောသွားသည်။မနှက်စာကန်စီပင်ထမသောဖြင့်မနှက်ထမင်းရောက်သည့်အထီးလေးအိယာကမနိုးသည်။"ဟေးလူထထထောင်းဝင်စားတဲ့။မျက်လုံးကိုပုတ်တက်ကြည့်လိုက်တော့သူ့ဘေးတွင်ရက်နေသည်ကထွန်သော။ဘသူဒဲ့လဲ။ဘယ်တိမလဲဗျ။ပြာကြီးပြာယာမျက်နာတက်ပြီးဘူးဝါယုံကန်သူသူ့ထွက်ခဲ့သည်" အိယာကနိုးပြီဖြစ်တဲ့အချိန်အိမတ်ကဆက်မနေမိစေ။အပြင်တွင်ကားလှိချသွားပြီဖြစ်တော်လဲ။အိမတ်ထဲတွင်ကခູ່မာချစ်လို့ကောင်းတော်။ဘုဝယုံကန်ရောက်တော့မှသူဤလမ်းလျှောက်အိမတ်ဆုံကန်တိုင်နေတော်သည်။ဘုဝယုံကန်ရှိစပွဲအရှိကြီးတစ်ဖက်စွန့်တွင်အမျိုးသမီးတစ်ယောက်ထိုင်နေသည်။ထိုစဉ်ကထာဝင်းစာတွေ့ရပုံများကြားထဲတွင်ဘာတန်စကားဘာအစီအတာမှမရှိ။ ဇပွဲရှိကြီးတလုံးချထားပြီးတစ်ဖက်တွင်လားတွေ့သူကြံတစ်ဖက်တွင်အကျဉ်သာလွွတ်လပ်လက်စကားပြောတွင်တွေ့တွင်ရှိသေးသည်အင်းနဲ့တူလိုက်တာငါစိတ်ကဆွဲလန်းလိုထင်ပါရဲ့မတိချရွေမျက်လုံးကိုပွတ်တက်ကြည့်သည်အီးမအီးပမာမိနိုင်ပါမည်နီနှလုံးသားဤအနှံ့ရှိုင်းဆုံးနေရာတွင်အမြုတေလိုဆွဲခိုင်နေသောပုံရိပ်ဘလူကဘလူဘူဝယုံကန်တဲ့ရောက်သွားသည်မသိအီးကသူကိုအပြုံးပြစီချိုသည် တို့တိုင်ထမင်းစူးစားထားရသည့်အပျုံအပျုံဤနောက်ွယ်မှပူဆွေးသောကာကိုမူဘလို့မှဖုံးမထားနိုင်လောက်အောင်ရှိသည်သူမှဘာစကားမှမဆိုနိုင်အင်းနှင့်မြင့်တက်ချင်းဆိုင်တွင်ဝင်ထိုင်း၏အေးကိုသာငေးနေမိသည်အင်းမြနာထမအပျုံမှာတပြည်းပြည်းအားငယ်ချိနေလိုက်လာသည်ကျိမ့်မိတ်မြိုသိိတ်ထားရသောဝေဒနာရိပ်များကပျောက်ကွယ်သောတော့အပျုံဤနေရာတွင်ဝင်ယူလာသည်နေကောင်းနေနော် သူဘာမှမဖြစ်သည်အ í အတန်အ í ပုံမှန်မဟုတ်တော့တုန်ခါမှုကိုမူတည်တည်ပြလိုက်မိသည်အ í မျက်နာမှာရွာတော့မည်မိုးလို့ညိုညိုညိုလာရာမှာနောက်ဆုံးညိုလာသည်မဖြစ်ဒီအတိုင်းထားလို့မဖြစ်အ í စိတ်ပြအောင်တစုံတရာပြောမှဖြစ်တော်မြ í အ í ပြိုးတော့မည်မိုးလို့တွန့်ကြလာတော့မြဲ့ရေးစားတွေကိုတားဆီးနိုင်လောက်တော့ဟာတာတခုခုဖြစ်လျင်ပိုကောင်းနေမြ í သူအထွေအထူးစဉ်းစားမနေတော့ဘဲ သက်သေးရောက်လာသောသကကလုံးတွေကိုပျောချလိုက်သည်မင်္ဂလာဆောင်ဖိတ်စာလာပို့လာလာရင်ပျောလိုက်တော့မှမျိုးယုံမကပြိုကျလာတော့သည်မျက်ရည်တွေတာမရစီမရကျလာသည်ရှိုက်တန်တွေထိမရသိမရပွင့်ကျလာသည်သူဘာပြောရမည်မသိဘလိုနှစ်သိယမည်မသိအေးမျက်နာလေးကိုသာကြံ့ယာမရငေးကြည့်နေမိသည်အေးကအားရအောင်ကိုပြီးမှကောင်းကိုတစ်ချက်ခါလိုက်သည် ဇန်ွေများလှုပ်ပြန့်သွားစေမှပင်တစုံတခုကိုအာတင်ပြောင်းလိုက်သည်ပြန်တော့မဲသူဘာမှပြန်မပြောမိအေးထွက်သွားသည့်အထီးလဲလှဲမကြည့်ဖြင့်သူရှိမှအေးထခဲ့သောထောက်ဝင်စားတုံးလေးကိုသာအတိပဲမငင်းနီမိသည်သူခြေလန်းတွေကအဆောင်တို့ပြန်ခဲ့ရသည့်တိုင်သူစိတ်ကအိမ်မက်ထဲမှာမထွက်နိုင်ဖြစ်နေသည်ခခြင်းပေါ်တွင်ထိုင်လက်ထဲကထောက်ဝင်စားတုံးမှဝတ်ဥကြောင့်ကြော်တွေကိုအတိမဲ့စွာဝါးနေမိသည် hello ပါလုံနေတာလေမေါ်ကြည့်လိုက်တော့ထွန်သောသူ့လက်ထဲမှာဌာဝန်စားတို့ကိုဆွဲလူရင်တပြည့်တောက်တောက်ပြောနေသည်ဟာကို့မပါပြီဗျာခမ ्या လွမ်းနာကလည်းအေးဝင်လိုက်တာသူ့ကဒင်ပေါ်မှာပြင်လဲလိုက်သည်ခုမှပဲအိရာကနိုးတော့သည်ရှင်တဲမှာလှဟကြင်ရက်သည်ထုံ냐ကသူ့ກະပြားတပုတ်ရည်သည်ယခုလိုတိရက်သူဟင်အင်းလို့ညင်ခဲ့ဘူးသူရဲ့အင်းလို့လက်ခံလိုက်ပါတယ် သွားတော့မယ်လို့နှုတ်ဆက်ဖို့သူရဲ့ပြန်တော့မယ်လို့ကြော်ခိုင်းလိုက်ပါတယ်လာပါတော့လို့မျှော်ခဲ့ဖို့သူရဲ့ရှိစေတော့လို့လက်လျှော့လိုက်ပါတယ်